出价该怎么写？嗯，没写吧？哦，没写怎么写嘞？出价单、出价单怎么的？开出价的。哦，不是噶，妈妈说的，都有人拿给吧？说啥来着？啊，那是不是先来个嘞？对嘛？咱就来吧啦，别理呗。去那看嘛，美女哦，别理偏，不要他们呢。别没那美女的，连路边先要不要不要，就得放死他了。好嘛。哦。coffee 够了没？这块老漂亮了，好嘛 ，Thank you。喂，哪个？你这个。太没劲。我这都没，我都做那个六点了没设备这些。OK。这下六点没包，俺给丢了。丢了没？联系 A 呢？没人给俺拿么家里的？到我们 friends 口袋里头拎过去了。嗯。这边要不嘞，都啊，也可以为生活啥来着咯？俺个干的嘛，楼看不顺便来着嘞。不嘛，都省得这些电脑给拿走，这些平常的压呢。然后明年对比六六幺走了，都对外站着也看上来的。哎呀，这都不都保养了。阿哥，这么也怎么了？我问你啊，他们跑。阿哥，送票比他票的更少的苦，怎么对不呀？阿哥来对吧？哎，怎么阿哥老公没嘛？突然转票了路了，你帮了没呢？不是，怎么也开 commercial 也来面来？怎么怎么我票来？怎么转票快转成路了？这都票了，阿哥来干嘛呢？阿哥呀，这都也以前没用几路票了，好，嗯，都没用那样嘛似的，以前那苦。包是几斤的包？阿哥，我拿毛线来拍。给毛线。他每年都在准备六万块的奖，听到没啊？都得的。阿哥也要了的。怎么的没包的？哦，那没嘛不是啊，都得的嗦。哦，哎，看来是你了。毛子，这我不忙啥的，阿哪去？没丢丢，还得去干扰路边看的嘛。毛子个啥鸟样的？样板，怎么老公去干公司路线了？怎么地看的？给毛子，有人家喏，怎么样？路样的嘛，路来一没单打完机，地干么你嘛路个都没没事。就让老板来，对就行了。以前的不得了，爸妈不要这样子。以前啊，不要帮老子，爸都不放心。我是，哎，你不要让我们啊，我都没怕，我是让妈妈辛苦了。那干啥了，弟弟？哎，哪去吧？明天的要呢，过了六点多的话嘛，说谁问哪是啊？哦，这么平了嘛，三个里头弄你比较嘛呗。啥子啊，八里的？哦，三个里头，比几比几多呢？比较矮了。安哥。给我的米，毛这个都没有烟，你别装傻了，闹啥吧？你那修电线不啦？多少了？毛这，拿过来。给大家一洗下妆。来吧。哎。怎么想都老了就表达，怎么老公弟弟就咋了的？把老公说，老公嘛就点变色了，什么就咋了的？啊，刚从骗了的。突然没人 respect 别人，但是现在嘛，别人 respect 谁的？他半夜不干哪里吧？没事嘛，没有理理杂杂事事没，没闹鬼嘛，没有胡扯的那些，没听人那么多的。业绩啊，谁他妈系列单，本本零零事事没，老古刚从皮上走，咋的？他来吧，现在这么的呀，恐怕追啊是吧？第二张就要被定了。哎呦，哎呦，先罢了。这么办嘞是吧？老奶奶都提不下来，不搞了。
kau ni. Kau bagai lo tapi asal siapa lo main macam ni. Minta kau sampai apa tu sah. Apa yang macam ni? Alam lo aku ni loh sih. Alam director pi kau. Alam director pi dah le. Kau lo tapi jangan macam siapa. Kalau leh solo, kuah alam teh dor le director dia apa sih ni? Yeah, overconfidence. Go my, go in Jimushi as well. Go my. Dime, Laura Tapo, we are no Jimu Logan in the solution. Lumo, my yamala, do chip to him and yamala. Miss Archie. ใช่ผู้ใหญ่ยอมดีเนี่ยไม่ใช่ไม่ใช่นะผมเก็บเก็บเข้าไปแล้วอ๋อจ้าบอสยังดูเนี่ยเสร็จเลยจะไปจ่ายตังค์ทำเจ้าเนี่ยจ้ารอจะมาแอสซิสต์เนี่ยเนี่ยอ๋อตัวอะไรบ้างเนี่ยมาโอ้ก็ฟิวเน้นให้เราเองดิอ๋อเองนี่เท่าไหร่เนี่ยต้องดอกใหญ่ฟิวจะรักจ้าสุราไม่ต้องเป็นบีดโซยังดีมากกว่าอ๋อต่อไปอ่ะ哦，对了，哦，进来了，到别到进来。哦，哦，不晓得哪路。哦，去吧。今晚没到来，等你忙完的。什么？哦，好，不错，不，再牛。 哪里？啊！我要哪里？怎么带？就是要看啥子？路吧，我哎呀，那个没表嘛，没。喏，叫咱们不知道那个没表来，喏。民生牛奶也流行，没弄来别装了。哎，你这女孩，怎么第一次在医院变成？我要哪里带来的？都没。啊，我一下就是，昨天你是我东西呀？结果他讲到表示他爱你，说怎么看来的？ 人家是哪里来的呀？没干部了，没有多少票。对吗？这出个八九，的确没得。哎，罗，人家现在啊，你吃饱了，你自己搞。没事，我这。那怎么办？酒店开三楼，这里在西湖啊，没几个人，差不多。没票了，马路没马吧？哎，他们家中没了，没买哦。过路啊，路边上的马来的，他路边上路过路里的。 然后酒店变成木的，先把这个拉布布一记嘞，管了谁呢？然后谁看到我们爸爸呢？把老妈妈弄来。我弄起来是太牛了，你怎么这么屌的？不给，呀。哦，没有那个，俺老李都干嘛不要那里？你老哥老进了，你那样变那把的，是吗？啊，是的，是的，是的，人家家电、爱的、爱的，现在是呀，怎么了？怎么酒店变成那样子？不要买酒店的布料，那个真的好，厉害。 在的，爱的没落来了，刚刚没落。嗯，好。OK，拿呗，在，爱的没。这个名字你好查的。哪里？ 妈，阿龙讲嘞，搞了变几个呢？还没在变呢。在的，你在没？妈，focus在阿龙的，搞了变几个啊？那是个错的，是吧？OK。哥。 老弟，小路不满意啦。嗯，大叔，谁的门来红包？小，俺是第四的到。哎呦，老。嘟嘟路啊，都得第四轮那边，是太难了呀！哎，好办嘞，第一家嘛，太难那边没抽到位没，再太难也吃不了。 这个搞不好没呢。
ဖြစ်ဖြစ်ဒီမှာလေတိတ်တာပါလေညာစစ်စစ်တပါရတော့ဟုတ်ကဲ့ဟာဒီကြောင့်ညာသူ့တွေရဲ့ချက်ပေါ့ဒါ version 1 version 2ကိုဒီလင်းစစ်ညာဆက်ပြီးရထားပါလေအဲ version 2ကိုဆက်ပြီးကက်တက်ပြရအောင်ကျောင်းညာဒီလို idea နဲ့ရိုက်လို့ရတယ်ဆိုတာဘယ်သူမှစဉ်းစားမိမှာကျေးဇူးပါလေအားလုံးပဲဒီ version နှမျိုးလုံးကြည့်ပြီးကြပါပြီကျွန်တော်အမြင်ပြောရမယ်ဆိုလို့ရှင်တော့သူတည်ရိုက်တဲ့ version 1 ဟာ products ရဲ့အရင်အသေးကိုပေါ်လွင်အောင်ပြသနိုင်ပါတယ်ဒါပေမဲ့မောင်စစ်ရိုက်တဲ့ version 2 ဟာကြတော့ idea ပိုတာမယ်လို့ကျွန်တော်ထင်ပါတယ်ပြောစရာရှိတာဘုပ္ပလည်းငါပြောလိုက်သူ့ကြောင့်ညာလို့ယူရကျမရဲ့ကြောင့်ကတ်ဆော့အဲ့လိုမဟုတ်ဘူးဒီ version နှစ်ခုစလုံးကို customer တွေရှိပို့လိုက်တာရွေးချယ်တာတော့သူတို့ရဲ့ဆုံးဖြတ်ချက်ပုံမှန်တည်တယ်နော်အငယ်စုလို့တဲ့သဘောကတော့ဒီအချင်းချင်းသဘောထားပလေတဲ့သဘောပါဘယ်လိုပဲဖြစ်ဖြစ်ပါတညာလုံးအိပ်ပင်နဲ့ဒီဇလန်ကိုရေးခဲ့တာညာမထင်လို့ဖြစ်သွားတာပေါ့။အော်ကျွန်တော်ကတော့လေဟိုတညာလုံးတွေပါလေအေးရေးပြက်ခံပြီးတော့တိတ်မစဉ်းစားရမလို့ရ။ဒီ idea အတွက်ဆိုရင်ကျွန်တော်15မိနစ်လောက်ပဲကြာတာ။အတကယ်15မိနစ်လောက်ပဲ။ပေါ့ပါလေ来了是不是呢快去检查到来的。我看到了哦来的呀不录片的呀。这个录的阿龙啊外面去住的呀。他们没理他们不安的。他们没理他们不安的不是的嘛。你是要这个吗他是不听的。阿龙老婆给你去住的呗。阿老婆给你。这么说老婆给你把老婆给你。没理这样嘛跟我们有要了比录片这六年变白的要了呗都不太。ယောက်ျားကြီးဖြစ်ပြီးတော့မင်းကလေးကိုလိုက်ပြန်သူတည်မင်းကလေယောက်ကလေးကချစ်စရာကောင်းသလားဒီပုံစံဒီလိုဒီဇိုင်းတွေကြောင့်မင်းကိုကြိတ်မဲ့သူမရှိတာဟုတ်လားဟာပြောရယ်ဟုတ်တယ်လေဒီပုံစံဒီလိုဒီဇိုင်းနဲ့ကတော့မင်းကိုဘယ်သူမှကြိုက်မှာမဟုတ်ဘူးเนาะသိကြတယ်ကျမရှေ့ရစကားကိုပြင်ပြီးတော့ပြောလိုက်ကျမကကြိုက်မဲ့လူရှိရမဟုတ်ကျမဘယ်ယောက်ျားလေးကိုမှစိတ်မဝင်ဘူးဟုတ်တယ်လေအဲ့ရှင်တိုင်းမှာ reaction ဆိုတာရှိတယ်နော်မင်းကဘယ်ယောက်ျားလေးမှစိတ်မဝင်ဘူးဘယ်ယောက်ျားလေးမှမင်းကိုစိတ်ဝင်ဘူးနော်အဲ့ဒါသိကြတယ်ငါရှင်းပြောမယ်ကွာငါလို့စော်ရမ်းကြည့်ပြီးစော်ရှုပ်တဲ့ကောင်ကမင်းလိုပုံစံမျိုးစိတ်ဝင်သာဘူးနော်ဟုတ်မလို့မဟုတ်ပါဘူးအဲ့ဒါလေးလာပြောတာဟုတ်လားလင်းစိတ်ဟုတ်တယ်လေမပန်ဝင်းကြီးရှိတယ်အခုပဲပြောတယ်ဘာလို့အိုကြီးကြီးကျွတ်ရက်ကွက်စံတယ်弄出来呀！哎呀，我的妈！对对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 
好了，那我留把这个笔啊，这个笔要弄。OK。这个就是。啊，那，是思路来，先什么？我嘞？你别先就丢，你快点在这儿贴，放在这儿，不然要贴，喏。OK。哦，那那咋办嘛？好了。那啥了吧？我讲了，你别讲了，进来这里，嘛，字都不看，这搞不死。啥了？啥了？给儿子。 那哪里过来？好，我给，我来把你当了是，当了就行了。对呀。那过来，老铁们。 这嘛也不着干，这嘛是哪里的？新也不着干，现实是哪？哦，这路没有idea，你没有也不是哪里了？路没有哪里哇？没有嘞。那个idea的我得去，那个够难哦。啊，这些没得也嘛嘞。过了呢呀，帮我有idea出来，不买买idea，不出来买是吧？不用急的哇。哎，过来呀嘞，过来就来看看嘞。 好嘛，阿顺，现在买idea不着嘞，要不？哦，没买也不要吧，喏，来的吧，再给表。嗯，这不是可以买专业的啊？我不定专业偏的，就这么多。这嘛现在在哪里？family的库嘛嘛，没办法嘞，就打这么一表学的啊，你有，才吃刚刚的呢，留下一表嘛，你。啊，没讲嘛，我idea有点贵吧？嗯。 我好多嘞，明年再帮你。比如说，隔离人啊，没办法使用的，啥事情嘛，是压力。那个现在查查嘞，还没呢，隔离的人来办保险卡嘛。哦，比如说，叫人家的库也买了，你看咱们那没有，这边那边那个不搞嘞。嗯，好多嘞。嗯，偏来买嘞，还有路来偏来买。嗯。哦，比如，我啥大意见呢？第一步这个。 隔离的有地摊啊，是咯，隔离的家人嘛，一般啥人呢？啥他们屁股皮啊嘛。嗯，嗯，我看嘞。嗯。二叔，啥子活咯？现实没生产来着？好，别老来说咯。现在idea就够透明，是不是？送俺们老外请别人啊。哦。嗯。好吧，好吧，喏，下班嘞，一岁吧，家里没顾了，临时一个，上进来。 妹子，你没啥用的。嗯，没啥钱。明哎，你没啥没呢？嗯，没啥钱。怎么可怜的呀你？白天没几天，你爱你啊呗？他们就让你耍着。还好嘛，那么地方。哈，阿姐呀喂。 你以为我买的？哎，我买的。你领来的？你做那个什么？我买的。你那个多少钱？你那个多少钱？你那个多少钱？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 多少钱
lu ni ya. Dan lan ji tu tu su le tong mu. Ta tha ne dan lan sa kha cha lu ni ya pao sat mu le ma. Ya su lu. Min naw twei kho le du tat la. Ta mae min pyo re le ma. Ta khu ma ni ya. Ta
ตุ๊ดเตตีเนี่ยลิ้นเส้นเองใช่ป่ะยะท้าเนี่ยตันละไม่ออกลิ้นเส้นเองไม่ใช่เลยตุ๊ดเตตีอ่ะตุ๊ดเตตีอ่ะตันละเส้นตั้วเนี่ยดูยาจําแม่มันน่ะกูซิเนี่ยปูปองมีพันธุ์จ้ะกูก้าวเนี่ยยะเลยยะล่ะเลยใช่ป่ะแล้วแค่นี้ไม่ออกกูแบบจริงกูซิเทไล่จะใจแล้วก็คันนี่ใจมายีบ้านซ่าเนี่ยดิบาเลยเนี่ยบาตุ๊ดอ่ะบัดดอตาผิดไปแล้ว ตัวแม่ดูเปล่าตัวแม่เอาเงินมาตะชาหลุดเดียวเนี่ยตัวก็คว้ยไปอยู่อ่ะเนี่ยใจอะคุณเลยไม่ล้วยจ๋าเลยเฉยนี้မျိုးไม่ล้วยอ่ะเอาดุๆจ้วยไปแล้วเอาล่ะแต่ซ้ํามาก็จริงเลยจ้ะแม่มะมาก็จริงเลยกูสิก็ท้าสู้จริงมาเลยทีนี้จริงกำมาเล็กบ้างต้องชอบผมฟงเปียวพี่จริงเนี่ยเลยนี่หรอก ตัวเนี่ยไอ้หนูเนี่ยกูอีนี่ก็เข็นอ่ะขึ้นมาเข็นไอ้หนูเนี่ยอะคุณน่ะเลยมันไม่สับไปไหลดาอืมมาติ่งนี่นี่ก็เข็นได้ตอนนี้ไม่รู้จักอ่ะใช่ป่ะใช่ป่ะอ่ะเดี๋ยวไปดูกันนะเดี๋ยวไปดูกันนะ ไม่เปล่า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 ไ
ဟမ်မင်းကိုစကားပြောပြီးတူရှိတယ်အရေးတည်ယူလို့ပြီးစကားပြောမယ်တရားမှမရှိဘူးဟမ်ဒီပြန်ပြတရားဝယ်ရှိတယ်ဒါတော့မင်းရဲ့ security ပြည်ပြီးအားနာလို့ပြောနေဟုတ်တယ်မလားရှင်ဟုတ်တယ်မလားဟုတ်ပါဘူးမဟုတ်ဘူးမဟုတ်ပါဘူးအဟုတ်ပါဘူးမလေးအဲ့ဒါလည်းမင်းကိုကြောက်လို့ဘူးဟမ်ဒီနေ့တော့ဟုတ်ပါရှင်မပြန်မယ်ဟုတ်ဘာရောက်တာမင်းကြားလေအခုပြန်မယ်အပြေးသေးဘူးလေပြန်မယ်လို့ဆိုရှင်လိုက်ပါလားမလိုက်ပါဘူးဗျာအာမလိုက်သေးပါဘူးမမစွေနေစကားပြောဘူးလိုက်လို့ရှင်လည်းရှင်ရှင်တက္ကစီတွေပြန်လိုက်လာမယ်စကားတော့ပြန်မယ်ပြောပါဘူးတက္ကစီတွေပါလေငားစရာမလိုဘူးနော်မိစေတရားရောက်ကံပြီးတော့အခုအိမ်နေရအောင်လိုက်ပို့ပါလိမ့်မယ်ပြန်ရင်လည်းပြန်ပြန်ပါရလေဘယ်လိုဆယ်ဖီရိုက်ရမလဲသူကဆယ်ဖီရိုက်ဖို့နေနေတာလေခဲညာလိုမျိုး Facebook မှာပုံရအောင်ချိန်လို့တင်နေတယ်လို့ဟုတ်ဒီမှာကိုလုံးနဲ့ကိုတော်မှရှုပ်ဟွန်းမကခဲညာစူးဖို့ကြည့်ရခဲညာ Facebook မှာပုံတင်နေရဆိုတာအကြောင်းရှိတယ်ခဲညာရဲ့ fan တွေအတွက်တင်ပေးရ fan တွေအတွက်တင်ပေးတယ်ကြီးကြီးကျယ်ကျယ်တော့ခဲညာရဲ့ဘယ်လိုလုပ် fan တွေကရသွားမမ
ဟုတ်ပါပြီမင်းမြတ်တော့ပဲမှားပါပြီ Facebook ဆယ်လီရဲ့ခင်ဗျာခဏလောက်ထိုင်ပါဟုတ်ခင်ဗျာရှင်ခင်ဗျာတို့ဘယ်လိုလဲမမတော်ရင်ထမ်းနေတယ်ပြုတ်ချစရာကောင်းမယ်လေ ဒီပုံစံကကြာကြာလေးတက်ကွယ်စိတ်ဝင်စားစရာမဟုတ်ပုံစံမျိုးပြဖြစ်နေတယ်။ဟာမဟုတ်တာမမကြီးရချို့ကောင်းချစ်တူရင်းရှိရင်ရွှေရတယ်မမကောင်းတယ်မအဲ့လိုချင်တယ်ပြည့်။ဒါကတော့ဒီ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 ကတ
Listen, that uncle Wen, eh? See what Leben should do, boy. Tomorrow, come be my solution, regular customer. Uncle Wen, that's my driver director. Listen, eh? 对了，我那玩的嘛，我就不买这个了，因为这个对不对？大家说，一些新的，除了这个，看不了。那个嘞，如果他道理没错啊，就能看明白嘛嘞。啊，那个喂，今天请他来干啥？哦，叫人家阿弟的姑阿婆来了。哦，叫人家阿婆是好的，他们路阿给阿妈好。哦，阿给也没事，叫阿爸，阿没事，说明路上来呗，喏。 好，谢谢。好，好，谢谢。来来来来。哎。我有的。他们肯定不讲。他们是多少？嗯，对的，多快？哎，来，来，来。 对吧？对的，对吧？连。没事。哦，对了，我那个，他们干嘛？都对的。所以吧。对呀，对呀。也对呀。哦，哥，这里，哦，江南那边啥的多，江南啊，啊，对的。哦，今天我公司还是蛮有礼拜的，你这里啊，这边是牛肉面，这边是牛肉面。 这边有多少家生煎包？还有两家要烧的。好，好了，那咱就，那个啥，好，谢谢。阿舅，我的三轮车。哦，阿舅，我的三轮车，我来小背包。我来小背包，楼上还有吗？一百块钱，我们三轮车。走路阿舅，我的三轮车，阿妈的车，我车去。那么的车啊，你是哪个？ 他如果叫了我一起修修，我也去。第二轮小朋友，我也来修好了。我一起在三轮车，我也拿不到。现在我们新疆的朋友，现在叫朋友在公司，他都不是很清楚。现在慢慢的，就是嘛，第二季的工资三轮车，今晚的工资是六六元，明天的工资是七千多。好不好？哦，到今天我不要了，对吧？ 要加钱给我六年嘛？哎，六万五。哦，要加钱就六年来六个月，要加钱就说五个月。嗯，过年都老表演了。
तू आ लूं से जाने में सोबा फिर उसी तू लोग के सीवाई लोग में ही मार तू आ जान जी मुशी है नी तो नहीं इसी में बोमा है और तो कुवे तू ये यो ये युवका कोला मुझे वो सोई में नन्हे बाबा जी भी उसी को सी है लोग प्यार ले आ रहे हैं शिन तो कहाँ लोग प्यार था शिन प्यार बोल रहे हैं शिन ส่วนเนี่ยเมงลีเจ้ามีเส้นซ้าตะเนี่ยปုံสมัยก่อนอ่าอะหลู่รอเปล่าหลู่ไม่เอาอ่ะอ๋อเมงลีนี่สุดาโหเตี่ยวเนี่ยเดียวก็เจ็ดจิ้นดูอย่างหมดเลยอืมตะชู่เมงลีนี่อ่ะเอากูหลู่โหกูเนี่ยชั่วๆอ่ะไม่ได้อ่ะตะชู่เมงลีนี่จ้ะเราแหละแบรดเปิ้ลหลู่เราจ้าใส่เนี่ยเต็มมาอยู่โหจ้ะอ่ะตะชู่เมงลีนี่จ้ะเราคู่หลู่ยิ้มชี้ๆไปปုံเนี่ยမျိုးโหตัวเป็ดๆเป็ดๆเอ๊ะตะชู่เมงลีนี่จ้ะ
်ပြည်ပြည်များများတယ် sorry sorry ကြည့်ပါလေအဓိကကိုပြောချင်တာဘိန်းလေးတွေကတယောက်နဲ့တယောက်အချိန်ချင်းမတူကြဘူးလို့ပြောချင်တာဟင်းဘယ်တော့မို့မင်းကဒီအကြောင်းနဲ့မင်းနေရအောင်မင်းကဇွဲညီကိုစိတ်ဝင်စားတယ်ဟုတ်ပါလေစဉ်းစားစဉ်းစားနေလို့မရှိသေးတာပါအပြည့်တော့သူ့ရဲ့ပုံစံကလည်းဟိုစဉ်းစားနေရလို့မျိုးပဲ။ဒါဆိုရင်တော့အာဖြစ်နိုင်ခြေရှိတာကိုပြတ်တယ်။နော်ပြောပါ။မင်းကဇွဲညီကိုစိတ်ဝင်စားတယ်။ဇွဲညီကလည်းမင်းကိုလုံးဝစိတ်ဝင်စားတယ်။ဖြစ်စေชี้อ่ะบะเลยเปียโลไอ้หลูเนี่ยเตยจ๋าပြောနိုင်อ่ะกูပြောဘူးတယ်လေမင်းပုံစံမင်းဒီဇိုင်းเนี่ยဘယ်ယောက်ျားလေးမှစိတ်ဝင်စားပါ့။သိလိုက်ပါလား။ရှင်ပါပြောအဲ့ဟာတွေကိုပဲထက်တာထက်တာပြောနေတာ။တွေ့လား။အဲ့ပုံစံမျိုးတဲ့လေယောက်ျားလေးတွေပေးပါပြီ။ညှို့လင့်မိ။ဖြစ်စေ။တွေ့လား။ဟမ်။မင်းကလေးဖြစ်ပြီဒေါသလည်းကြီးသေးတယ်။ဒီမှာအဲ့လိုဒေါသကြီးပုံမျိုးနေပြီ။မင်းကဘယ်ယောက်ျားလေးမှရင်ခုန်မှမဟုတ်ဘူး။နော်။ရှင်နဲ့ကျမလည်းဘာစကားမှဆက်ပြောစရာအကြောင်းမရှိတော့ဘူး။ကျမရုံငန်းထဲနေကြွားတာ။ဝါလာကစားတာပါ။ဝါ။စောလို့စားမှလည်းမသိဘူး။ဒီမှာဒီကအတီးပြောတော့မယ်။တကယ်ပြောတာ။ကိုအခုမိမဲ့မိကွန်းကမင်းကိုအတီးမိမှာနော်။သူ့ဘက်ကနေစပြီးတော့မင်းကိုစိတ်ဝင်စားလာတာ။မင်းကလူချင်းဟုတ်ပြီအဲ့ဒါဆိုရင်တော့ဒီတိုင်းမရအောင်မာယာသုံးရမယ်မင်းမာယာသုံးပြီးဆွဲဆောင်မှာရမှာမာယာမာယာဆိုတာဘာလဲကျွန်မမသိဘူးလူကြီးလူကြီးကိုချစ်တဲ့ကြိုက်တဲ့ပုံစံမာယာသုံးဖို့လူလို့ဒါတော့မင်းသဘောပဲလေကိုကတော့ကိုမြင်တာကိုပြောပြဟုတ်တယ်ဗျကျွန်တော်ဒီမှာအာခီနဲ့ကြောင်းပြီးတော့နိုင်ငံခြားမှာ interior decoration နဲ့ပတ်သက်တာလည်းကျွန်တော်ကြောင်းတက်ထားတာပြီးကျွန်တော်ခုနိုင်ကလည်းဒီလုပ်ငန်းကိုဝါသနာပါတယ်လေဒီလိုဝါသနာပါလို့ကိုစွန်းကြီးရဲ့လုပ်ငန်းကြီးအောင်မြင်နေရဖြစ်လေကျေးဇူးတင်ပါတယ်ဗျဟောဒါနဲ့ကျွန်တော်ဒေါက်တာကြီးကိုတခုမေးရအောင်ဟုတ်ကဲ့ကျွန်တော် RGO 47နဲ့ပတ်သက်ပြီးတော့ TVC ဆွန်ရဲ့ဒါကြည့်ပြီးသွားပြီဟောအဲ့ဒါတော့ကျွန်မမကြည့်ရသေးဘူးဟုတ်ဟောကျွန်တော် laptop ထဲမှာပါတယ်ဗျအချက်ကြည့်ပြီးဝေဖန်ပေးပါဦးဟုတ်ကဲ့ဟုတ်ကဲ့ရပါတယ်မြန်မာနိုင်ငံရဲ့ယုံကြည်စိတ်ချအောင် online fashion store
RGO 47 အချိန်မကုန်လူမပင်ပန်းမင်းမိလိုချင်တဲ့ fashion design ပေါင်းစုံကိုဝယ်ယူနိုင်ပါပြီမြန်မာနိုင်ငံရဲ့မြေသိဒေသမှုဆိုအိမ်နိုင်ငံရောက်ပို့ဆောင်ပေးနေပါတယ် အလင်းများသုံးဝယ်ဆောင်မှုအကောင်းဆုံးရေးသွေးတက်တာတဲ့ဈေးနှုန်းတွေနဲ့ RGO 47 online fashion store ကောင်းပါတယ်။နော်ဒီနားလေးရနားရယ်ဆင်ပြေ။ဟုတ်ကဲ့။သူအင်းကြီးဆိုတယ်လို့ပေါ်ရတယ်စောင့်။ဟုတ်ကဲ့။ပေါ်ပါဦးနော်။ပြည်တယ်ပြည်တယ်။ဒီနားလေးလည်းကြိုက်တယ်။ကောင်းတယ်ကောင်းတယ်။ကောင်းရတယ်။မာဒီမ။ဟမ်။အော်အပြင်ရက်ကတ်တွေလေအကျဲအကျဲအားလုံးပြီးသွားပြီတလား။အဲ့တော့အထဲကရိုက်မဲ့ကိစ္စလေးတော့ကိုယ့်ကိုဆက်ရလိုက်တော့လေနော်။အော်ဒီမှာစကားပြောနေတာ။ဟိုရှင်ရဲလည်းဆ
ဒီမှာအလုပ်ကိစ္စပဲစကားပြောနေရမယ်လေ။အော်အလုပ်ကိစ္စပဲလား။ဟုတ်တောင်းမန် sorry နော်။ကိုကကိုပဲဆက်ရရမှာပေါ့။ဟမ်ရရရ။တော်တော်တာရဟဲ့လား။ဟုတ်ရဲ့။ဟောမဟုတ်ပါဘူး။သူကိစ္စကတော့တာရတယ်လို့ပြောလို့ကော။နော်။ပုံမှာပေါ့ပေါ့ရရတော့နော်။ကဲကဲကဲအားလုံးရှင်းမယ်လေ။လိုက်တယ်လို့ပြောပါဟဲ့။အာတုတေဒီညာကြီးမကြီးဖုန်းဆက်လို့ပါလားဘာကိစ္စရှိလို့လဲပြောပါဦးအော်ကျမရှေ့ကိုမေးကြတခုရှိလို့ဟင်မေးလေဟောပါဟောလေဇွဲညီကျမကိုစိတ်ဝင်စားနိုင်လားဟင်အော်အဲ့ဒါဆိုရင်တော့မင်းကိုတခုမေးမယ်မင်းလူချင်တာရဖို့အတွက်ဇွတ်အတင်းတောင်းယူလာမယ်သူစီကနေလူလူလာလာမင်းကိုပေးလာတာပြီးပြားကိုပို့လို့ခြင်းပဲ။အော်ပေးရလူကလူလူချင်းချင်းပေးရမျိုးလူချင်တာပေါ့ရှင်းရတယ်။အဲ့ဒါဆိုရင်တော့မာယာကိုမဖြစ်မနေတုံးရလိမ့်မယ်။ဒီတိုင်းဆက်သွားလို့ရှိရင်မင်းတို့ခင်သွားကြလိမ့်မယ်။မင်းတို့ချင်းခင်သွားပြီဆိုရင်ချစ်သူဖြစ်ဖို့ဝေးသွားမှာပေါ့။အဆူချမဘာလို့ရမလဲ။ဘာလို့ရမလဲဆိုတော့မေးကိုစီမှာတပည့်ခံရမယ်။နော်မေးကိုစီမှာတပည့်ခံမယ်ဆိုရင်တော့ဘလို့မာယာတွေတုံးရမယ်ဆိုတာကွန်တင်ပေးမှာပေါ့ကျမရှိစီမှာတပည့်ဘာဖြစ်လို့ခံရမှာဟွန်းမင်းတို့မိန်းကလေးတွေရတယ်အဲ့ဒါပဲပစ္စည်းကောင်းလေးတွေ့ပြီးဆိုတော့လေလိုချင်ကြတာငန်းငန်းတက်တန်ရန်တန်ကြီးပေးဖို့ကြတော့လေဈေးလေးကနည်းနည်းလျှော့ပါအောင်လို့ဘာဖြစ်တယ်ညာဖြစ်တယ်ဈေးကစစ်ချင်သေးတယ်ဒီမှာဒီမှာမင်းကကိုပြောတာကိုလက်မခံလေကိုဘကဘာမှပြဿနာမရှိဘူးနော်အေးဆေးပဲမင်းကသာကြိတ်မဲ့သူမရှိတဲ့ဘဝနဲ့တသက်လုံးနေသွားမှာဟုတ်မှာตุ๊ดิติพุ่งชะไล่ได้หรอมะล่ะเหรออ๋อซึ้งซ่าเนี่ยแหละရှင်อ่ะแหละเปลี่ยนซึ้งอ่ะเปลี่ยนซึ้งอ่ะตบอดูเลยตบอดูเลยหึบ้าโหตบอดูล่ะแหละอ๋อရှင်สีมาตะเบ้ขันหมูตบอดูเลยลูกอ่าตบอดูเลยไม่ดูซะแล้วก็ด่าเสียบักก็ซึ้งซ่าให้แม้กิษาเว้ยမင်းလိုจิตติจิตกันตะเบ็ดตะหยอกကိုလက်ခံတယ်မခံတယ်ဆိုတာစဉ်းစားပါအောင်မယ်လင်းစစ်ဘလို့ဖြစ်လို့အဲ့လောက်တော့អော်ရတာလဲကွာဖြည်းဖြည်းပြောပါဒီမှာမင်းကိုဆွဲညီอ่ะစိတ်ဝင်တစားနဲ့ဖွင့်ပြောလာအောင်ဘလို့မာယာတွေတုံးရမယ်ဆိုတာကိုပြောပြမယ်អော်ဒါမှတခုတော့ရှိရနော်မင်းဘက်ကတော့ကိုယ်တခုခုပြန်ပေးရလိမ့်မယ်ဘာလို့ပြရမလဲကိုဆရာလို့ခေါ်ရမယ်ဆရာဆရာဆရာရပြီအေးတွေ့ရန်တော်တွေ့ရတွေ့ရောနောက်လေးကြိုက်သင်္ကန်းသားတွေအများကြီးတည်တယ်လေဒီနေ့ကတော့ဆရာနားလည်မဖြစ်ရနော်โอเคဘိုင်ဘိုင်Thank you.
ဟောလေလူတွေကပုံကိုဘာအတွက်အသုံးပြုကြရဲလို့ရှင်းတယ်ဟင်ဟောတယောက်နဲ့တယောက်ဆက်သွယ်ဖို့လေဒါဆိုလို့ရှင်တယောက်နဲ့တယောက်ဆက်သွယ်ဖို့လိုအပ်လာရင်အဖုံးကိုအသုံးပြုလို့ရှင်ဘာမှဖြစ်ဘူးပေါ့ဟုတ်လားသူတည်းမင်းပြောစရာရှိပုံဝင်နေပြီပြောနော်ပါလေ။ဘယ်ဟာဇွဲကြီးကိုဖုံးဆက်ခြင်းနေရ။ဟုတ်တယ်မလားလို့။ဟုတ်တယ်။ဒါပေမဲ့ဘာကိစ္စမှမရှိဘဲနဲ့ကျမဘက်ကဆက်ဆက်ကောင်းမှာ။ဟုတ်တာပေါ့။မင်းကလေးဘက်ကဆက်ဆက်ရင်ခိုးတော့မှာ။အဲ့ဆိုကျမဘာလုပ်ရမလဲ။ Miss Copy လားနော်။miss call တော့ပဲလို့ရှင်ကျမရှိမှာဖုန်းပဲရှိလို့ miss call ပေးရလို့ तू ကထင်သွားမှာပေါ့ဟင်းဒီကွာစကားတော့သုံးအောင်ငါးတောင်ပါဟုတ် miss call ပြီးပြီးတော့ဒီဖုန်းကိုချထားလိုက်နော်အေးခဏနေ तू ပြန်ဆက်လာနေမယ်အချက်ချင်းတော့မကိုင်းနဲ့တော့သုံးလေးခေါက်လောက်ခေါ်မှကိုင်းတယ် तू ကတင်မခေါ်ရင် तू တည်လေးကူကိုအဲ့လိုတော့ယုံကြည်မှုမရှိဘူးဟမ်ဟုတ်ပါပြီဟုတ်ပါပြီကျမဖုန်းဆက်ပြီးတော့ miss call ပေးလိုက်တယ်ပဲထားပါတော့အဲ तू ကပြန်ခေါ်ပြီးလို့ရှင်ဘာဖြစ်လို့ miss call ပေးရလဲဆိုရောဘာပြောရမှာဟာဖုန်းမဆက်မိလို့ပေါ့ကွာမင်းကလေကျန်လာတော့ကိုယ့်ကိုမီးစင်ကြည့်ကမင်းလည်း driver တယောက်ပဲဟုတ်တယ်မလားစံကျုံးတော့ကိုယ့်ကိုနည်းနည်းပါရေးလိုက်လေဝေဝါနေသေးတယ်ဘာပြောရဲအော်မဟုတ်ပါဘူးဒီမှာ drone shot တွေကိုပြောတာပါ focus ဝါနေတယ်လို့ဝါနေလို့တဲကွဲအောင်လည်းပြောကျွန်တော်မျိုးပြောနေတာကွာမမမတော်သေးတယ်မပြန်မကန်လေးလို့တော်သေးတယ်เนาะကျွန်တော်ကွဲသွားပါအောင်ပဲကွာเนาะပြီးလောက်ပါဟိုခန့ပြန်ဆက်လာပြီပြန်ဆက်လာပြီဟာဘုဒ္ဓမကိုင်းနေလေမပြောလေမကိုင်းနေလေမကိုင်းနေမကိုင်းမကိုင်းမကိုင်းနေမကိုင်းနေတော့ပြောနေမကိုင်းနေဘူးဟာမကိုင်းနေတော့တော့ဘူးဝပြောရဲချာချာပါဘာလို့ခေါက်ဆက်ဆက်မကိုင်းနေအောင်တော့နော်၃၅လောက်ဆက်မှာတော့ငါတော့ပြောမှာပါ။ဟဲ့။တိုင်းဦးလေ။တက်ဆက်ပြီ။ဒီတော့တက်လေရတာ။အောက်စပီကာဖုန်းပြော။ Hello, Sunny. Yo. သူတွေဒီကျွန်တော်ဖုန်းမြန်ခေါ်ထားသေးလား။လို့လားမခေါ်မခေါ်ပါဘူးကျွန်တော်စီမှာတူတေတီနံပါတ်နဲ့ဖုန်း miss call ပေါ်နေလို့ဗျအော်အဲကျမလေးအလုပ်တွေများနေရတဲ့ဖုန်းမပြီးတော့ဆက်လိုက်မိရတဲ့ဟွာအော်လေးဟိုကျမအတွက်ကြောင့်နဲ့အလုပ်တွေများပြတ်သွားလိုက်ရင်ပြတ်သွားရင် sorry နော်မပြတ်ပါဘူးဗျာအခုကဒီတိုင်း break လေးကျွန်တော်တော့မှခဏနေ coffee သွားတောင်းမလို့ဟုတ်တူတေတီလာခဲ့ပါလားဒီမှာအလုပ်ကလေးတွေကမပြတ်သေးလို့ခေါ်ရအောင်တော့ကျေးဇူးတင်ပါတယ်ရပါတယ်ဗျာအဲ့ဆိုရင်နောက်တစ်ခေါက်ပေါ့ဒါပဲနော်ဟုတ်ကဲ့ဒါပဲနော်ဒီမှာဟိုဘက်ကလိုလိုလားလားနဲ့ခေါ်နေတာရှင်းပါပြီလို့ညင်းခိုင်းလိုက်ရအောင်အော်အခုပဲခေါ်တယ်မင်းအခုထားလိုက်တော့မင်းငတ်ကြည့်ကြတယ်ထင်နေမှာပေါ့ပြီးဒီမှာယောက်ျားလေးတွေကလေလေလေနဲ့ရရင်တန်ဖိုးမထားတတ်ကြဘူးနော်ကော်ပြီးတော့ခေါ်တာအစမင်းအခုလမ်းကြုံလို့ခေါ်တာအဲ့ဒါအေးမင်းအခုညင်းလိုက်တဲ့အတွက်နောက်တစ်ချိန်ကြာရင်မင်းကိုတကူးတကထပ်ခေါ်လိမ့်မယ်။ရုံရင်မဆောင်
တော့ဒီထော်လီရရင်ပြောနော်ဟိုရာဇက်ကြောင်းတော့လောက်ကြည့်ကျင်လားဟုတ်ပါရှင်ကျောင်းကတော့ချစ်ပစ်တာလိုက်ကောဟုတ်ပြီလာနေပြီကိုင်းလိုက်လေစွဲကြီးရှာဩကိုင်းလိုက်ဗောချစ်ချင်းကိုင်းလိုက်ပါဩကိုင်းလိုက်ပါဆိုမှတို့ရစိတ်ဆိုးကြီးပြန်ချသွားအောင်ဟယ်လိုဇွန်ကြီးဘာကိစ္စလဲသူတည်တီကိုကျွေးဆက်ဖို့ကိစ္စပါဗျာကျမရှင်းစီရတခါမှပတ်စံကြိုင်းလည်းမချီးဘူးပါဟောဟုတ်ပတ်စံကျွေးမဟုတ်ပါဘူးဗျာကော်ဖီကျွေးပါကျွန်တော်ဟိုတစ်ခေါက်တုန်းကသူတည်တီကိုကော်ဖီမတိုက်လိုက်ရတာအဲ့ဒါကျွေးမှတ်ထားတာအဲ့ဒီကျွေးကိုခုလာပြန်ဆက်တာဗျာကျွန်တော်လည်းကော်ဖီဆိုင်ရှေ့ရောက်နေတာဆိုတော့သူတည်တီအားရထွက်ခဲ့ပါလားဟောဟုတ်လားကျမခုအားနေရတဲ့အတော်ပဲအခုထွက်လာလိုက်မယ်လေရောက်လေတော်တော်လေရှုပ်နေထဲလိုက်လေပြောင်းနောက်နေပါနောက်နေပါချေနောက်နေပါချေအော်တီချာပြန်စစ်စားကြည့်လိုက်တော့လေဟိုဒီနေ့ကမအားဘူးဒီလားဟိုအားတော့မှပဲတွေ့မယ်လေကျမခုံးဆက်လိုက်မယ်ကောင်းပါပြီဗျာအဲဆိုလို့ရှင်လေသူတည်တည်အားတဲ့တရက်ကိုကျွန်တော်ဖုန်းဆက်ပေးလေနော်အေးတက်ကြဘာဖြစ်လို့နောက်နေမှချင်းခိုင်းလိုက်ရလဲဟောဒီမှာရှုပ်တည်တည်ထားရတယ်ကွာชูเจชไอเดียเนี่ยเตยได้อ่ะเว้ยชินได้หลุดออกอ่ะเว้ยอ๋ออกูจําว่าบลูผิดตัวอ่ะฮะบลูผิดตัวอ่ะบลูผิดอะลุบออกมาซีกันชื่อเลยซูโจตินเปลี่ยนสินมุอ้าก้าวเลยซูหึอ๋อจะด่าก็ชินติได้แต่ครัชครัชครัชเอ๊ะไอ้ครัชโกลิเมนที่ปงตาเนี่ยตั้วจี้บาล่ะเมนโก้ตั้วมาบ่ปงตาบ่ผิดเนี่ยโกลิหลอกไม้บ่ผิดอ่ะมาแหละฮะเมนปงตาก็เลยจี้อ๋อเบงกะเล่ผิดพี่รอเมเสี่ยหยองอินญีดิบาเนี่ยดีตักก็หลุดๆบาမင်းခိုးသွားမှာပေါ့ကဲပါနောက်လေးကြရင်ငါအဝတ်စားလိုက်ဝယ်ပေးပါမယ်ဇိုင်းမှာငါအကုန်ချိန်ပေးမယ်နော်အဲ့ဇွဲညီဆိုတဲ့ကောင်မင်းကိုပြင်ပြီးတော့ရင်မခုန်သွားဘူးဆိုရင်မင်းကကြိုက်တာပြောပေးကြရနော်အော်မင်းဆရာပါစောင့်ကြည့်လိုက်ဒီလုံနေနဲ့ဟာဒီနောက်ပုံစံကြီးပါကအဲ့လိုတော့စိတ်ကြည့်နေရတာ။ကျမတော့မလုပ်ရတော့ဘူး။ဟုတ်။တော့ပုံမှန်မြင်လို့နေတဲ့ตุ๊ดเดดนี่มาหอบๆเหยล่ะจริงๆตุ๊ดเดดเนี่ยอะคู่หลุวะไล่ซ้ําเลยจ้ะเนี่ยฉายาเดียวน่ะลงอ่ะไม่ถูกตะเข็ดไม่มีมาเลยเนเน่เราช็อตเปียวอ่ะตะจาเน้นทะบี้เจ้าเนี่ยจิมาเนี่ยบี้เป็ดกว่าจิโน่เหี่ยวเปียวเนี่ยหมดกว่าอูยตะเก๋เปียวเนี่ยตุ๊ดเดดนี่ตาเมนทะบี้ลงฉิอะคู่เข็ดลงเนี่ยเมนทะบี้ดิอารมณ์ทายหมดตัวเลยมั้ยหอบไปหอบไปจิมาဆယ်ညကျွေးရအောင်စားဖို့လာတာနော်ကျမပြန်ကျွေးအောင်တော့မြောက်မနေနဲ့
ကျွန်တော်ကျွေးမှာပါဗျာသူတို့ဒီဘာစားမလဲမာလေးဟုတ်ရပါတယ်ဆွေးညီပဲမာလေးအဲ့တော့ဆိုလို့ရှိရင်ကျွန်တော်အစီအပြေမှာထားရလေရှိတယ်တကယ်လို့စားနေနေမှာလို့အတားဆိုလို့ရှိရင်သူတို့ဒီထပ်ပြီးမှာပေါ့โอเคကျွန်တော်ကတယောက်တည်းသမားဆိုတော့ဟိုတခုတခါချက်မစားဘူးပြန်မစားပြတာပဲများတယ်ဒါပေမဲ့ပြန်မစားတယ်ဆိုပေမဲ့ကျွန်တော်ကပြန်မစားပြတယ်ဆိုပေမဲ့လေဟိုကျွန်တော်စားနေကြစားနေမှာပဲစားနေတာဒီစားနေစားနေပေါ့ยอมเนี่ยฟงเซ็นกันแล้วเราจะเอาอํานาจใช่กันแล้วจริงมั้ยอายุเนาะตุ๊ดดีๆด้วยอายุเนาะเสียเกษาสุดก็สิมาตัดเหรออ๋ออะไรเราหมอบ่าว Sorry เนาะคนละคนฟงเนี่ยลาเนี่ยยาบาครับโฟกัสไกลๆบาครับโอ้เบลล่าคณะคณะสั่นตัวเนี้ยเยี้ยจิลงมาดิอ๋อใช่ป่ะไอ้โหไอ้ตัวเนี้ยเยี้ยจิเนี่ยคงไม่หอบสรุปเปล่าว่าเลยจม้าชิโอดีโหลไอ้ฟงสั่นเนี่ยดูดิอันตรายเนี่ยตะหยอกสุดอ่ะอ๋อดีโหลจ้ะเลยตุ๊ดเตียดิอ่ะซนน้าเว้ยเนี่ยไอ้ตัวเนี้ยมันหอบป่ะเออแต่ดำแม่ลิကျမရှိအဲ့လိုပုံဆက်ဆက်နေတဲ့လူပြ3 4 5ယောက်ဆိုတော့လေကြောက်လာတော့လူပြောမယ်စိတ်ညစ်လာတော့ဟာအဲ့တော့တူတူအဲ့ဒါဆိုလို့ရှင်ဖုန်းနံပါတ်ကိုပြောင်းပြီးတော့ခြိုင်းလိုက်ပါလားအိုးအဲဖုန်းနံပါတ်ကိုပြောင်းပြီးတော့ခြိုင်းလို့ကြောက်ရော်လေလေဒီဖုန်းကအလုပ်ဖုန်းဖြစ်နေတယ်အဆင်မပြေဆက်တဲ့တယောက်လေကျမကသူ့ဖုန်းကိုမကင်တော့သူကတတိယရဲ့ဘာ message ပို့နေတာရပါတယ်ဖုန်းကိုပိတ်ထားလိုက်မယ်ကျပါကျစားပါအများကြီးပဲပြောမနေနဲ့နော်မင်းตายပြီတော်နဲ့ပြန်မလာတာလည်းထည့်ပြောဘယ်လိုလဲအဆင်ပြေလားဟမ်အဲ okay တယ်ပေါ့ okay ဟာမင်း okay မယ်ငါတော့မ okay ဘူးနော်ဘာကြီးတော်တော်စာနေပြီမနေ့ကလေးကဘာမှမစားရသေးဘူးဒါပဲ sorry မိသားမိသားမိမှာဗောမှော်နေရအောင်ဟမ်ရှင်းရလीကျမအောင်ဆိုလို့ရှင်ပြောမယ်ဆိုတာကြီးပဲ okay မဟုတ်လို့လားငကဲပါငကဲပါဗာစားကျင်တယ်ပြောကျမလိုက်ကြည့်မယ် okay မေးမနေပါနဲ့တော့ကားပေါ်သားမြန်မြန်တက်တော့လားဘိုက်စာနေပြီလားဟုတ်ပါပြီThank you.
ခုမှပဲဒေသခံများရှိသွားတော့တယ်ကဲရှင်စားပြီးတောက်ပြီးပြီဆိုတော့ဟိုဒီနေ့ဖြစ်ခဲ့တဲ့ကိစ္စလေးကိုနည်းနည်းတော့သုံးသပ်ပေးအောင်နော်ဟွန်းဒီနေ့ဖြစ်တဲ့ကိစ္စနဲ့ပတ်သက်ပြီးသုံးသပ်ရမယ်ဆိုရင်ဒီတိုင်းတော့မရဘူးနော်မင်းဘာတွေဖြစ်လာလဲဆိုတဲ့ပုံမှာငူတည်တယ်အဲ့ဒါအရင်ပြောပြအောင်ဩပြပြဒီနေ့သူ့ဒီကအခုလိုဝယ်လိုက်စားလိုက်လို့လေဇာယာပြောတယ်လုံးဝမတူဘူးတကယ်မင်းမိမှာမတူဘူးနည်းနည်းတော့ short ပြောပါတော့ကြာမင်းသမီးရဲ့အကြောင်းတော့ကျမနဲ့မေးပြက်ကုန်ဘူးဘောကန်ကန်ကဘူးဘောကန်ကနာဆန်ကိုမင်းကြည့်လို့တိစားမရှိဘူးဒီအိမ်မဲ့အာရုံနောက်လို့တင်းတယ်အာရုံနောက်ကတိစားဆက်စင်မတတ်ဘူးဟုတ်ပြီကိုတင်နဲ့မမားဘူးဆိုရင်တော့မင်းတို့ဒီခဏလေးဖုန်းဆက်လာပါတူလေอ๋อสวยนี่บ่อ๋อแม้โหฟ้องเสร็จพี่แล้วไอ้เปลี่ยนหยอกไปล่ะหลุเมย์นี่ฮะตัวอะไรไอ้เปลี่ยนหยอกไปล่ะหลุเมย์รู้ใช่มั้ยจม่าไม่รู้บอกมาเลยไอ้เปลี่ยนหยอกว่าไปหลุบอกมาล่ะแต่ว่ารู้ใช่ชินเนี่ยจม่าเนี่ยดูชื่อนี่แหละหลุบอกมาเอ๊ะไอ้หลุดูๆชื่อนี่แหละหลุบอกรู้ใช่แล้วก้าวมามล่ะหาก้าวเลยอ่ะก้าวซะมั้ยไอ้เดิมไม่บอกละเนาะปุ้ยเลยเนี่ยตูอำนาจเลยไม่บอกอย่าละเนาะอ๋อขนาดนี้อ่ะทําไมกูเนี่ยชื่อนี่แหละหลุก็บอกเนี่ยယောက်ျားလေးမိတ်ဆွေတယောက်နဲ့ကော်ပီတူတောက်နေတယ်ပြောလိုက်။ဘာဖြစ်လို့ပြောခိုင်းလဲ။မာယာအတော်မာယာလို့ခေါ်တယ်။ယောက်ျားလေးဆိုတာကိုနဲ့ပြိုင်ဖက်ရှိလာမှပို့ပြီးစူးစမ်းနေတာ။အေး तू ကတခြားတရားယောက်နဲ့မင်းကိုတုံတူလေးလေမင်းကိုဖွင့်ပြောလာဖို့အတွက်ဒီစလီလေး။coffee sign ထိုင်နေတာ coffee sign ထိုင်နေတာယောက်ျားလေးနဲ့လာမင်းလေး oh ယောက်ျားလေး oh သူကလေအတင်းပဲဖုန်းဆက်ပြီးတော့ခေါ်နေရတယ် coffee sign ကိုတောက်လိုက်တာအဲ့ဒီယောက်ျားလေးရောသူ့တေတီကိုသဘောကျတယ်ပြောထားတယ်ဖြစ်ပါဘူးတူတူကျွန်တော်လည်းသူ့တေတီကိုတတိရတဲ့အခါကွန်ဖရင်ဆင်းမှာတွေ့ဖို့ချိန်လိုရပါတယ်ရတာပေါ့ရတယ်ဘောလေးရတယ်ဆိုတာလေကျမဟိုအလုပ်အားရဲ့အခြေအနေကိုဆွေးနွေးရှင်ရတယ်လို့ကျမပြောတာကျေးဇူးတင်ပါတယ်ဗျအဲ့ဒါဆိုလို့ရှင်ကျွန်တော်ဖုန်းချလိုက်โอเคဘိုင်းရှင်အချမ်းမြင်ရတယ်ကိုပြောတဲ့တက်ကွတီဖြစ်နေရောက်တယ်ကျမလေးရှင်တို့လေးစားပါလို့လားအစားရလေးစားပြီပြရလေးရှင်ရဲ့မာယာဆိုကျမတို့ဖြည်းဖြည်းနဲ့ရှင်ซาชิโอเคอะไรท้าไล่ป่ะมิเอยุ่งจีเลซ่าผู้คันอยู่ได้นี่แหละซาไปเนาะตีบวยแล้วเราลุกไล่โอเคซาป่ะใจดำมั้ยแม่มายาแต่กูยาแม่มาเดียวด้วยมายาสู่ดาไม่ชื่อไม่ผิดลูกอ่ะเอไม่ต้องไม่ผิดต้องอ่ะแม่เล่นเนี่ยตะคูမရှိမဖြစ်လိုအပ်တယ်ဆိုတော့လက်ခံပါတယ်။ဒါပေမဲ့လက်နဲ့ဆိုတော့လက်မခံဘူး။လက်နဲ့ကကောင်းမှာမကောင်းဘူး။မင်းပြောတာမှန်လို့မှန်ပါတယ်။အဲ့ဒါပေမဲ့ကိုယ်စီမှာလက်နဲ့တစ်ခုခုရှိနေတယ်ဆိုရင်အနည်းဆုံးတော့ရင်းချမ်းရင်းနဲ့လဲလို့ရတာပေါ့။
ထားလိုက်ပါစကားလမ်းကြောင်းလေးလွဲကောင်းမယ်နော်ကဲလို့ပါရှေ့မာယာလက်ချာကြီးဆက်ပြောပါယောက်ျားလေးတွေကသူတို့ကိုလွှမ်းမိုးချုပ်ကြတာလုံးဝသဘောမကျဘူးအဲ့ဒီတော့ယောက်ျားလေးတယောက်ကိုလွှမ်းမိုးချုပ်ကြင်တဲ့စိတ်ကွန်ထရိုးလုပ်ကြင်တဲ့စိတ်ရှိရဆိုရင်ရည်စားမထားဘူးနော်ဂိမ်းပဲကစားဟုတ်ပြီလားကျမကဂိမ်းကစားရတာမှမကြိုက်တာအသိရလေမင်းကဂိမ်းကစားကျင်တာမှမဟုတ်တာရည်စားလို့ကျင်တာဟုတ်တယ်မလားလေးစစ်ဟာဟာရုံးမနေဆရာ့ကိုပြန်អော်တယ်ဆက်မတင်ပေးပဲနေလိုက်မှာတော့ဒါမអော်နဲ့ sorry ဘာ sorry နဲ့မရဘူးကတော့လို့ပြောပြောကတော့ကတော့ဘူပန်ကတော့ဟာအပြောင်းလိုက်ပါတော့ကရောကရောလို့ပြောလိုက်တာလေကဲပါလို့ပါဆက်တယ်ဆက်တယ်อืมပြည်ညာရလူချင်းသေးတယ်เนาะစကားပြောတာမာရကျော်ရင်တော့ဟုတ်ရအောင်ဆက်တယ်ပြီပါเนาะဆရာအဲ့လိုလို့အဲ့လိုလို့ဒီမှာမင်းသူနဲ့တွေ့တဲ့အချိန်မှာသူ့ကိုဘာမဆိုမင်းနားလည်ပေးနိုင်ပါလေဆိုတော့ပုံစံမျိုးဖြစ်အောင်လေသူကမဟုတ်တာလုပ်နေရဲဆိုရင်တော့မှကျမနားလည်ပေးရမှာပေါ့အဲ့လိုလားဟုတ်တယ်အဲ့ဒါအမှန်ပဲဗျာနားလည်ပေးရမှာဒီမှာယောက်ျားလေးတွေကလေသူတို့ကသွားဝေဖန်မကြိုက်ဘူးလုံးဝမကြိုက်ဘူးနော်သွားမဝေဖန်နဲ့အဲပြီးတော့သူတို့နဲ့တွေ့တဲ့အချိန်တိုင်းအချိန်တိုင်းမှာဘေးမျက်နှာချိုးနေအောင်ပြုံးထားပဲဟိုအများနဲ့ပြုံးထားရမှာနော်အေးဘာဖြစ်လို့လဲဆိုတော့ယောက်ျားဆိုတာမျိုးကပျွဲစိတ်နဲ့တူတယ်နော်ပူချိုတဲ့နေရာကိုဥတီကြတာရှင်ပြောသလိုဆိုလို့ရှင်မလွယ်ပါလားဟမ်မင်းရလဲကွာယောက်ျားလေးတယောက်ကိုယ့်ကိုစိတ်ဝင်စားလာအောင်လို့တလို့တော့အပင်မခံရမှာဗောအာအာပြီးတော့ကြံသေးတယ်တခုကြံသေးတယ်မင်းရဲ့စပင်ဆွေးရအောင်မဆိုးပါမိတ်ကပ်မိတ်ကပ်လည်းအစင်တော့ပြေပါတယ်အဝတ်စားစင်မပြေကျမရောစားပါဖြစ်နေတယ်ဩဘာဖြစ်ရပါလဲယောက်ျားဆန်ပြီเนาะတက်ချင်းရမယ်ဒီတက်ပုံကြီးထက်တယ်ပြတ်ပို့ပြီးတော့မိမဆန်တဲ့ပုံ romantic ဖြစ်တဲ့ပုံစံဆွဲဆောင်မှုရှိတဲ့ပုံစံဖြစ်သွားအောင်ဟုတ်ကဲ့ဘာလို့လဲတော့စဉ်းစားနေရလဲ။ဆော်လေး။ဘာမှမစဉ်းစားပါဘူး။ဘယ်နည်းကအများကြီးလဲဆိုတော့ဒီနေ့ဆက်ဆံရအောင်လို့။ကျွန်တော်လည်းတုတ်တီဘာချိန်တယ်မှမသိလို့အစဉ်ပြေဥစ္စာမှာထားလိုက်တာဗျာ။ကဲကျွန်တော်ဆက်နေနော်။ဒါတော့ဟဲ့ကျော်။ရတယ်။ဒါကချက်ပင်တယ်ရပါတယ်ဒါကဒါကစိတ်သက်ဟိုတူတူစိတ်သက်ဆိုင်ဆိုင်ဆိုင်ဟုတ်ကဲ့ဘာကြမစားရတာဖြစ်မှာဆိုဆွေညီဟာလေဆွေညီကအလုပ်တင်နေရှုချက်ခတ်နေတာဆိုတော့ဆွေညီအားတဲ့အချိန်မှာဘယ်လို relax လုပ်လဲကျွန်တော်အားတဲ့အချိန်မှာတော့ message တွားပြီးတော့အနှိတ်ခံတယ်ပြီးတော့စပါ့ကိုသွားပြီးတော့ဘော်ဒီစပါ့လုပ်တယ်ဖိထုတ်ခံတယ်ကောင်းနေရလေဟိုအဲ့လိုမျိုးဟို skin care ကိုလုပ်တာကောင်းပါတယ်ကျမလည်းလေဟိုတလားတစ်ခါလောက်စပါ့ရပိုင်းလုပ်ဖြစ်နေတည်တာဟောကောင်းတော့ဗောဗျာဟောတူတေဒီဟိုကျွန်တော်လက်ဆောင်ပြပေးရရှင်ဟာရမြလဲဒါကပတ်စံအိမ်နဲ့ကောင်းလေးပါตุ๊ดดิจ่ายอ่ะดิจิจิได้ป่ะจ่ายอ่ะจ่ายป่ะสวยนี่อ่ะไม่ติดรู้สิจม้าเฟเวอร์คัลเลอร์โจตินี่ดูเว้ยเนาะอฉีอองนี่เว้ยดีโหลป่ะเว้ยตุ๊ดดิเนี่ยจ่ายติดอ่ะจรเราจูซ่าทายอ่ะ
ါလေဇွင်းကြီးကဒီလိုမျိုးရှက်လေးပဲဝတ်တာကြိုက်တယ်ပေါ့နော်ဟုတ်တယ်ဗျာအဖေနော်ဘာလို့ဖြစ်ပါ့ဦးဟိုအဲ့လိုမျိုးရှက်အင်းကြီးလေးဝတ်တော့လေဟိုလူကြီးဆန်တယ်ကဟိုလူငယ်ပြပြလေဟိုတီရှပ်တို့အဲ့လိုမျိုးကျင်းပေါင်းမီအပြဲတို့ sneakers လေးတို့အဲ့လိုမျိုးဝတ်ကြည့်ပါလားလူငယ်ဆိုတော့လေပို့ပြီးတော့လူငယ်ဆန်ပြီးတော့ fresh ဖြစ်လာတယ်ဟင်းသူတွေတွေပြောတော့ဟုတ်ပါရဲ့ဒါမဲ့ဟိုကျွန်တော်တက်ကြအစင်မပြီးကျွန်တော်မျိုးလုံးနဲ့မှာကြည်ရလေးလေးနဲ့မရှိဘူးပေါ့ပြန်တယ်ပြီးအခုကျွန်တော်လုံးနေရလုံးနေကြတော့လေအဲ့ဒီဝတ်ဆန်လည်းလုံးဝအစင်မပြီးဘူးအန်ပေါ့လေဟုတ်တာပေါ့ဟုတ်တာပေါ့အဲဟိုလူကြီးရဲ့နဲ့ဆက်ဆံတဲ့အခါကျတော့အဲ့လိုမျိုးဝတ်တော့ဘယ်ကောင်းမှာແລະກອງໄລດຽວແລະໄດ້ລົງໄປແລ້ວມັນບໍ່ດູດີລະແລະເວຈູເວນີ້ມາຍີກົງຍີກັນທູລະແລະປາວເຊີຍຍောက်ລະອືມອີ່ຊິນບ້ຽວດີລະລະເວຕົວທູລະມາຈັ່ງມາດ້ວຍປູບ້ຽວອະສິນປຽວມາຕີລະຄູຫາລະສິດຍິດແຊິນບ້ຽວດາລະລະຕູນແດດ້ວຍລຸຊິນຈັ່ງມາບັກກະນາເລບີ້ດີລະຫນີຫາມເຊື້ອລະຕູບ້ຽວດາຍໍອ່າລົງຟໍລູໄລບູຫນີຫນີຫາລະຊູຊົງຫາລະດີລຸມືຍີເວຫາຈັ່ງມາສິດສິດຈິນຈັດດີအစားပဲလို့ကြက်မှာပေါ့နောက်တော့အဆင်ပြေသွားမှာပေါ့ဘင်းရ။ဘာပြောလဲဘာပြောလဲ။ဟင်။အော်ဟိုအစားပဲတော့မာယာတွေသုံးပြီးဟန်ဆောင်ရတာဆိုတော့စိတ်ကျဉ်းကြက်မှာပေါ့လို့နောက်တော့လည်းမင်းနေသားကြဖြစ်သွားမှာပါ။နေသားကြတာမကြတာနောက်တော့မှာခုလုံးလို့စင်တော့ဒုက္ခခံနေရတယ်ပဲ။ကဲပင်တဲ့တဲ့တခုခုကိုလိုချင်တခုခုတော့ပြန်ပေးရမှာပဲ။မာဆွေညီစီကမင်းလိုချင်တာတခုရဖို့အတွက်အချိန်အတိမ့်တာတခုတွေတော့မင်းတော့ခံရမှာပဲဒါမှမသေးကြပါနဲ့မကြခင်မှာဆွေညီကမင်းကိုဖွင့်ပြောလာตุ๊สิอ่ะจนขึ้นท้องเสียทุกข์ชีกูจนสกาลิตะคนละပြောกูบ่สกาลิตะคนပြောเสียชีอ่ะเนี่ยบ่ขึ้นท้องเสียเลยลูกเลยပြောเลยตะชู่สกาลิอ่ะตะใหญ่ปล่อยไล่มะลีเนี่ยตะโลขึ้นมาสู้จนขึ้นท้องပြောเสียชีอ่ะก็ပြောป่ะကျွန်တော်သူ့တေတီကိုချင်နေပြီတင်နေရှင်လေးလေးနဲ့ပြောမယ်ဆိုတဲ့စကားကလည်းမီးရမယားကြီးပါပါဆိုရင်ဟောအစ sorry ပါတော့ကျွန်တော်စကားပြောတာလောပါလို့ပါသူ့တေတီကိုကျွန်တော်ချင်နေပြီလုံးဝတေချာပါဗျာကျမပေါ်ခုလိုမြတ်တာရှိရဲဆိုတော့သိလိုက်ရတဲ့အတွက်ကျမဝမ်းသာပါအဲ့ဒါဆိုလို့ရှိရင်သူ့တေတီဘက်ကကျွန်တော်ပုံထားတဲ့သဘောထားကိုကျွန်တော်သိမှရှိမှာဖြစ်ဖြစ်ပေါ့ရှင်မလောပါနဲ့မလောလို့မရဘူးလေသူတို့တွေသူတို့တော့ကြာနေတယ်ခင်ဗျအများကြီးပဲကျွန်တော်နောက်ောက်ကြံနေမှာကြောက်တယ်ဗျသူတို့ဘက်ကတိကျတဲ့အဖြစ်တစ်ခုမပြီးမချင်း
ကျွန်တော်ဘလို့မစိတ်အေးနိုင်မှာမဟုတ်ဘူး။ကျမဘက်ကအမြန်ဆုံးစဉ်းစားပေးပါ။ကျမကကျမမေးခွန်းပြန်ထုတ်စေလို့ပြောနေတယ်။မင်းလိုချင်တဲ့ပန်းနိုင်ရထားပဲမလား။ဟင်။သူမင်းကိုစိတ်ဝင်စားလာအောင်မင်းဘက်ကဆွဲဆောင်နိုင်လိုက်တယ်ဆိုတဲ့ဟာထမင်းရဲ့အောင်မြင်မှုပဲလေ။အခု तू ကမင်းကို propose လုပ်လိုက်တယ်။မင်းဘက်က yes လို့ပြန်ပြောလိုက်တာနဲ့မင်းတို့တယောက်တယောက်ဝင်ချစ်သူတွေဖြစ်သွားမှာ။ရှင်ပြောရလည်းမှန်ပါတယ်။ဒါပေမဲ့သူကျမကိုချစ်တယ်လို့ဖွင့်ပြလိုက်တဲ့အချိန်မှာကျမလိုချင်တဲ့ရင်ခုန်မှုဆက်လို့ရှာမှုတခုမှမရခဲ့ဘူး။အဲ့ဒါဒုစရမနေဘူးလား။တိတ်တော့လည်းဒုစရမှာဘူး။ဘာဖြစ်လို့လဲဆိုတော့မင်းဘက်ကသူ့အပေါ်မှာတရားရခိုင်လို့ယူသားခဲ့တာမဟုတ်တာ။ဟန်ဆောင်တာတွေမာရာတွေပါနေတယ်လေ။ကျမအဲ့ဒါကိုပဲစဉ်းစားနေတာ။ဟဲ့ကျမတို့တတ်တတ်လုံးအဲ့လိုမာယာကြီးနဲ့ပဲဆွဲဆောင်ထားရမှာလားအခု तू တိရဲ့ तू တွေ့နေရဲ့ तू တည်တည်ဆိုတာကျမဟန်ဆောင်ထားရတယ်အဲ့လိုမင်းอ่ะ तू ਨੇ ကျမနဲ့ချစ်ခွင့်ရဖို့အတွက်ကိုဟိုကျမမာယာသုံးခဲ့တယ်လीဟိုဒါမဲ့ချစ်သူကြီးဖြစ်သွားပြီလို့ရှင်အဲ့လိုမာယာရဲ့မသုံးမဲ့နဲ့ဟိုဒီလိုက်ရိုးရိုးပဲဆက်နေသွားလို့ရောမဖြစ်နိုင်ဘူးလားအဲ့ဒါကတော့မင်းပေါ်ပါမှုတည်းလေ။နော်မင်းလိုချင်တဲ့ပုံစံရအောင်တင်ပြရမှာမင်းပိုင်။အဲ့ကုတဲ့မင်းနဲ့သဘောတူထားတာမင်းတို့နေအောင်ချစ်သူတွေဖြစ်သွားဖို့အထီးပဲ။နောက်ပိုင်းကိစ္စကလည်းမဆိုင်ဘူး။ရှာလေ။အဲ့လိုမျိုးမျက်နှာလွဲကဲပြစ်တော့မလုပ်ပါနဲ့။ရှင်နဲ့ကျမနဲ့ကလုပ်ဖို့ကိုင်းမဲ့တည်းပဲဥစား။အမဘာလဲခုမှလုပ်ဖို့ကိုင်းပဲ။အစတော့ကတော့ပြိမ်မဲ့တည်းပါဆို။အော်အဲ့တော့ရှင်နဲ့ကျမနဲ့ဟိုမတည့်တော့ကျမပြောတာလေ။ဗာလေရှင်အဲ့တော့အမှတ်ထားရဟုတ်လား။အော်မမှတ်ထားပါဘူးဗျာ။အခုကြုံလို့ပြောပြတာပါ။အော်ဒါပေမဲ့တခုတော့ရှိရင်တော့မင်းတို့နေရာချစ်သူဖြစ်သွားပြီဆိုတော့ ਨੇ ကိုဝင်ပါတော့။ဟုတ်တယ်လေ။သူများသပီးသားကြားထဲမှာဝင်မပါကောင်းဘူးတဲ့။နော်။ကြားဆုံးကြားမဝင်ဘူး။ဗာပြီးတော့။ဟိုလူလဲသိ။လက်ပေါက်ကတ်တာ။စားပြီလို့ရှင်ဖားစားရမယ်ကိုစီစဉ်လိုက်ပါမယ်ဘာပုံနေပါလဲဒါမဲ့ဒီကြော်ညာကကျမရဲ့ idea လေ
မင်းပါလူချင်းနေရဲဆိုတာကိုသိပါတယ်။ဘာမှပုံနေနဲ့။နော်။ Okay. ဟော။ဟမ်။ဆင်းတယ်။တရလာလား။ဘာကိစ္စရှိလို့လဲ။ဟော။ကိုချစ်သူစီပူလာတာပဲ။ကိစ္စရှိမှာလား။အဲ့ဒါလည်းဟုတ်ပါဘူး။ဟော။ကိုစညီစားပါဦးနော်။ဟုတ်ကဲ့ပါဗျာ။အော်တိုင်ပါဦးနော်။ဟိုကျွန်တော်ခဏလောက်သွားကြည့်လိုက်အောင်အဖွဲ့ရေ။ကောင်းပါပြီ။စားရမှာပြီးသေးဘူး။စားတော့။အောင်းရတယ်ကိုကပြီးမှစားလိုက်မယ်။ဟိုအဖွဲ့ရေဟိုကတခုလွဲမှာဆိုလို့ပြောစရာလည်းရှိတယ်။ဟုတ်ကဲ့ပါဗျာ။ဟုတ်ပါဗျာ။ဘယ်လိုလဲဒရိုက်တာကြီးရဲ့ပြင်ပန်းနေပြီလား။လေးလေးဒီရပိုင်းကရာသူတို့ကအရန်ပူလာ။อ๋อไม่เป็นมาอูซวยนี่ดาမျိုးတွေอ่ะย้ายနေจ้ะฮะจีซันยาดูรู้ยังปูรู้ล่ะงูงาชิตูนี่ต้าอยู่อ๋องเบ้ตัวเลยปูเนี่ยพี่ซวยนี่กูก็งงๆเลยเกียวล่ะซวยนี่จม้าเนี่ยทวินดูซ่ามาอ๋อมาซ่าเหรออูตูเนี่ยโอ้กูเพิ่งมาซ่าแกไปตัวเลยโอเคพี่รอกูดูโหลမျိုးกูตุ่ยเนี่ยซ่าพี่มาซ่าได้ဒီဆိုင်ဘာဖြစ်နေလဲဆိုင်ကြီး။ဟော?ကိုပြောတဲ့ဘောကအဲ့လိုမျိုးမဟုတ်ပါဘူး။ဟိုကိုစားနေကြဆိုင်မဟုတ်ဘူးဆိုရင်ဟိုမစားတတ်တာကိုပြောတာပါ။ဆိုင်ကြီး။ဆိုင်ကြီးကိုကျွန်မပြောစရာတခုရှိရသေးလား။ပြောလေသူ။ဆိုင်ကြီးမလိုအပ်တဲ့နေရာမှာပတ်စံကိုသုံးနေရလို့ကိုကမထင်ဘူးလား။ကိုကဘာရင်းမသုံးနေလို့လဲသူတို့က။ဟာဆိုင်ကြီးကဘာပဲစစအပြစ်မှာပဲသွားစားရဲ။ပြော relax လုပ်ဖို့ဆိုလို့ရှင် spa or massage တို့အဲ့လိုနေရာကြီးခဏခဏသွားရလေအဲ့လိုဟာတွေကဟိုပတ်စံမလိုဘဲနဲ့ဖြုံးနေရတယ်တူတူပဲပေါ့မဟုတ်ဘူးလားတူတူရဲ့ဒီလောက်ပတ်စံလေးကကိုယ့်အတွက်ဘာဖြစ်မှာလဲကိုခုနေတဲ့ပုံစံလည်းဒီတိုင်းပဲအရင်တော့ကလည်းဒီတိုင်းပဲဒါလည်းတူတူတည်ပြီးသားပဲလေဟောတည်ရတော့တည်တာပေါ့ဒါပေမဲ့ပြောတာပြောတာပဲလေအခုကကျမရှင်ပြောပြနေပြီပဲရှင်နည်းနည်းလေးတော့စင်ကြင်ပေါ့တူတူကိုရှာတဲ့ပတ်စံတွေကိုကိုမမတော့ရင်ဘယ်နေရာမှာသွားပြီးတော့မှာလဲစွန်းညီကျမတို့နေရာရှေ့ရေးတော့ကောစွန်းညီမစင်စားတော့ဘူးလားဟင်တူတူတယောက်ကနေနှစ်ယောက်ကို့အတွက်ပူလာလို့လဲဘာဝန်တော့ဘုံမှာမဖြစ်တာတူတူရဲ့ဈေးလေးဖြစ်ပါစေလို့ကိုစုတောင်းပေးရတော့တူဒီဆိုင်နော်ဖုန်းလည်းမကြခဏဆက်ပြီလားနော်ကိုမတူတူကလွယ်လို့ရှိရင်တခြားဘယ်ကောင်မလေးကိုမဖုန်းဆက်စရာရှိရမှာမဟုတ်တာသိရမယ်နော်တတာโอเคပါဗျာဘိုင်ဘိုင်တို့လေခီးသားကနေချစ်သူကိုနှုတ်ဆက်နေရပါဒါပေါ့ရှင်ရရှင်ကောင်မလေးကိုဖုန်းဆက်ပြီးတော့နှုတ်ဆက်တော့ပါအော်ညာလို့လို့ဘသူနှုတ်ဆက်ရမှာနော်မသိဘူးလာစားလာပါဒီမှာပျော်ကြီးစားထားလာတာပြင်းလာလို့အားလုံးကိုအဆက်အသွယ်ဖြတ်လိုက်ပြီဘယ်သူမှမရှိတော့ဟုတ်ပါပြီဟုတ်ပါအော်ကိုကိစ္စထားပါဦးမင်းတို့ရဲ့အခြေအနေကိုပြောပြအောင်လေဒီလိုပါပဲလင်းစေရေဒီမှာဘက်ကတော့တက်နိုင်မြန်မာရီမတုံးရိုးတော်တာပဲဆက်ဆက်ရှင်ပြောရဲ့မာရီရအတုံးတော့ဝင်ပါတယ်ဒါမှမဟုတ်တော့တော့မွန်ချက်တယ်ယောက်ျားလေးတစ်ယောက်ကကိုဆွဆွမင်းမြဲဖြစ်လာလို့ဆိုတော့မာယာသုံးဖို့တော့လိုအပ်တယ်။အဲပြီးတော့ကိုစိတ်ထဲမှာရှိတဲ့အတိုင်းဘယ်တော့မှထုတ်ဖို့မပြ။လိုချင်တာကိုမလိုချင်အောင်ဆောင်ရတာလေ။မာယာတူ။အဲဆိုလို့ရှိရင်ရှင်ကလိုချင်တာတွေကိုမလိုချင်အောင်ဆောင်ထားရင်ရှိလို့ရှိတာပေါ့
ော်ဒါမဲ့ဘာလဲလို့တော့ခုမမေးနဲ့နော်ခုပြောပြမှာပေါ့တခါတလေမှာတချို့ကိစ္စတော်တော်များများကိုလျှို့ဝှက်ထားနိုင်တာလေမာယာတို့ဟုတ်ပါပြီနေစေရှင်းရတဲ့ဘူလုံးနဲ့ဒီမာယာနဲ့ပဲကြည့်တော့တော့ကြာနေတော့မှာဆိုတော့ပြင်းမနေပြီလားဘူးပြင်းမနာပြဿနာမရှိပါဘူးနဲ့ဆက်အခုကစိတ်ပြင်းမနေတာစိတ်ပြင်းမတော့လူပါထိတ်တယ်စိတ်ပြင်းမနေတယ်ဘာဖြစ်လို့လဲထားလိုက်ပါကျမကြောင့်လေကျမပါဘာလို့စိတ်ပြင်းမနေလဲဆိုတာခုပြောပြပါလားここに来るやん。シャマ様も許さしいね。ちまちっとするほてやか。ちまあくちにフォンリとこらもせっ。あ、とれもあろにまぼ。とんせとれめさればば。ちまさばで。ဘယ်တော့ဘာဆက်ပစ်ထားလဲသူလည်းအလုပ်တွေအများများနေလို့နေမှာပေါ့ကွာကဲပါသူစီရဲ့နေရောရောက်တော့ရောက်ခဲ့ပြွှွှွှွှွှနေစမ်းပါစိတ်ကြီးစားဘာမှမတွေ့နဲ့တော့ထိတ်ကြသွားတဲ့ရှိတဝက်ကိုနှမျောနေမယ်စာဖန်ခွက်ထဲမှာကြံနေသေးတယ်နောက်ထပ်ရှိတဝက်တွေပြောရှင်လိုက်စမ်းပါ။ဒီဘာလို့မသိရပါဘူးလဲစေ။ဘယ်အရာစိတ်ကြီးနေရလဲ။သူတည်တည်မင်းညစ်နေတဲ့စိတ်တည်းပြန်ပြီးကြည့်လေတော့ကိုကိုနေပြချင်တယ်ကျန်တော့ဟာဟာသိကြည့်တော့လို့ရတယ်ကြည့်တော့ဘာရှိမလဲလောက်တာလေဟောသိကြည့်တော့လို့လိုက်တာပါတော့တနေကိုဘာလို့ကျမရှိဖုန်းမဆက်တာလဲကိုလုံးတွေရမ်းပင်မန်းနေလို့ပါခွာအပေါ်ရလျှောက်ပြောမနေနဲ့မနေ့ကဘာနေလဲဆိုတော့ရှင်မသိဘူးမလားဘာနေမို့လို့လဲခွာ
အေးစစ်စစ်ပြောလဲရလေပြည့်စီတိုင်းမာလိုက်ဆွေးကြီးအေးကိုချစ်ချင်လာခဲ့ပြောစရာရှိမလာတော့ဘူးလေတူတူပါတော့မနေ့ကျမှတွေ့ပြီကွာမနေ့ကျလို့ရှိရင်ဘလူးဘရက်ဖတ်စ်လုပ်ဆက်ဆိုဟုတ်ပြီလားမရဘူးခုချစ်ချင်တွေ့ချင်ခုချစ်ချင်ထွက်လာခဲ့ဒါပဲတူတူကိုရမ်းပင်မန်းနေလို့ပါတော့တူတူဟယ်လိုဟယ်လိုပြောစမ်းပါမင်းညကျမဖုန်းဆက်ခေါ်တာကိုရှင်ရောက်မလာရဲ့အကြောင်းရင်းလေဒီနေ့လေတနေ့ကရှင်ပြောင်းနေအခုမှပေါ်လာတယ်မင်းညခြံထဲမှာကျမတယောက်နဲ့ရှင်ဘလောက်ကြကြဆောင်းလိုက်ရလဲဆိုတာရှင်သိလား sorry ပါကိုတောင်းပန်ပါလေအေး sorry ဆိုတဲ့စကားပြောဖို့လွယ်လွယ်လေးပါလေဆွေးကြီးကျမရှင်အတွက်ဘာမှအရေးမပါဘူးလို့ရှင်သတ်မှတ်လိုက်တာလားဟုတ်လားတူတူအရင်မပါတာတွေမပြောစမ်းပါနဲ့ကွာတူတူဖုန်းဆက်တဲ့အချိန်ကိုလည်းကြည့်အောင်အရင်မိုးချုပ်ကိုလည်းတနေ့ကအလုပ်ထဲမှာပင်ပန်းနေတာချင်းနေပြီကွာတူတူစီကိုကိုမလာနိုင်ဘူးဆိုတဲ့အကြောင်းကိုလည်းပြောသေးတယ်တူတူကိုပြောတာကိုစုံတဲ့အထိမစောင့်ဖုန်းချပါကိုဘာလုပ်ရမလဲကျမကအားနေရှင်ထင်နေရတာခင်ရပြန်ရအောင်ချင်းကိုချစ်သူတွေ့ကျင်တာအဲ့ဒါကျမမားလားတူတူမမားပါဘူးပြီးတော့ကိုလည်းမမားဘူးပြန်တော့တစ်ခုရှိတယ်။ကျမခီးသွားနေတော့ရှင့်ကိုကျမရှိဖုန်းဆက်ပါလို့ကျမသေချာမာခဲ့။ရှင့်ဖုန်းမဆက်တဲ့အပြင်ဖုန်းတော့ဆက်ပိတ်ထားလိုက်သေးတယ်။အဲ့ဒါဘာသဘောလဲ။ဘာသဘောမှမဟုတ်ပါဘူးတူတူရေ။အရေးကြီးတဲ့ဧည့်သည်တယောက်နဲ့အလုပ်ကိစ္စစကားပြောနေလို့ဖုန်းကိုဆက်ပိတ်ထားတာပါ။အဲ့အရေးကြီးဧည့်သည်နဲ့နေရာအိတ်မို့ရမှာတွေ့ခဲ့ရမှာမဟုတ်ပါဘူး။တူတူ။မင်းစကားတွေကတော်တော်တရားလွန်ရှင်လုံးတဲ့လုံးရက်တရားအောင်တရားမလုံးလို့ရှင်ထင်နေရလားနေလေပြန်မှာပါကိုပဲမှာလားအဲ့လိုပဲကိုပြည့်ကိုကိုဝန်ခံလိုက်စမ်းပါဟုတ်ကိုမင်းကိုချစ်တယ်လို့ပြောခဲ့မိလားမှားတယ်ပြောရဟုတ်တယ်ကိုရိုနေရောတယောက်နဲ့တယောက်အမုန်းကြီးမုန်းသွားခဲ့အရှင်ကိုမစ်ဆွေးတယ ဘာဖြစ်ကျင်နေဆိုတာကိုယ်ရေးပြပြလို့မင်းဘာဖြစ်ကျင်နေဆိုတာသိရမှာဘာလို့တင့်နေဆိုတာအကြံဉာဏ်ပေးလို့ရမှာပေါ့ကဲပြောမင်းဘာဖြစ်ကျင်နေကျမတို့မကျင်နေဘူးကျမတို့အပြစ်တစ်ခုခုပေးရမှာကိုကျင်နေသူဘကမင်းကိုနောက်တစ်ချိန်တောင်းတောင်းပန်ပန်နဲ့ခြေရေးဆူလာမယ်ဆိုရင်အဲ့ခါကြမှာမင်းသူ့ကိုအပြတ်ညင်းပြီးတော့နိုင်နဲ့ပိုင်လိုက်ပေါ့အဲ့လိုဆိုရင်မကျေနပ်နိုင်ဘူးဟာကျမနဲ့မပတ်သက်ချင်တော့လို့ကျမကိုလမ်းခွဲခဲ့တဲ့လူတယောက်ကကျမကိုနောက်တစ်ချိန် propose လုပ်ဖို့ဆိုတာမဖြစ်နိုင်ဘူးဖြစ်နိုင်တာမဖြစ်နိုင်တာမင်းကိစ္စမဟုတ်ပါဘူးမင်းကျေနပ်နိုင်မလားပဲပြော
လုပ်ခွင့်ရမယ်ဆို။ဂျန်။ Okay. ချစ်စီ။ကဲရပြီကမ်းပြန်ရှင်မင်းသမီးကိုနောက်တစ်စုံလဲကမ်းလိုက်နော်ဟိုဒီနေရာမှာပဲရိုက်မယ်လို့ပြီးရင် तू စာသားသိပ်မရသေးဘူးလားအတရားကြက်ခံရနော်မင်းသားကိုအဲ့အစုံပြေးဝင်လိုက်နော်မြန်လှုပ်လို့နော်ဟုတ်တယ်တောင်းမပါတော့ဘူးလေဒီကနေဒီကြီးကမပါတော့ဘူးမင်းမီးကိုပြန်ပေးထားပြီဟုတ်ကဲ့ကျမမသိကျင်းမီပေါ်ကျမတိုင်လိုက်ပေါ်တဘောပဲလေခိုင်ကျင်လေးခိုင်ခိုင်ကျင်လေးဟစင်းရကျမကိုတွေ့ကြတယ်ချင်းနေစကားကိုလည်းအများကြီးပြောစရာရှိမင်းတို့သူဒုတိယကြိမ် propose လုပ်မယ်နော်ရှင်ကျွတ်တော့ဘာလုပ်ပြီးသား哦အဲ့ဒါတော့မပြောပြနိုင်ဘူးနော်မင်းဖြစ်စေခြင်းတဲ့အတိုင်းမဖြစ်ဖြစ်အောင်လုပ်ပေးထားတယ်ဘယ်လောက်စီရပြီမလားကျွန်တော်လည်းမသိချင်ပါနဲ့ Okay let's it ဘာဖြစ်ဖြစ်ကျမရှင်ကိုကျေးဇူးတင်တယ်သူချိန်ထားတဲ့နေရာကိုကျမသွားပြန်အောင်သွားမယ်တူတူရေးလာနေရတယ်ခုချိန်မှာကျွန်မစိတ်ရကြနေလိမ့်မယ်လို့ရှင်းထင်နေရရှင်းထင်တာကလည်းလွဲသွားတဲ့အတွက်တော့စိတ်မကောင်းပါဘူးသူတီတီဆိုရယ်မိမဘလို့ထိုးနှက်ချက်မျိုးနဲ့မှလဲပြူသွားမယ်မိမဟုတ်ကိုနားလည်ပါအခုလိုမျိုးပြဿနာဖြစ်စေမဲ့ဆိတ်ရှုပ်စေမဲ့စကားမျိုးဘာဖြစ်လို့တူတူပြောနေရတာလဲကိုအခုလိုတူတူနဲ့တွေ့ကိုချင်းနေဆိုတာလေကိုတို့နှစ်ယောက်ချာမှာရှိရငြင်းချမ်းရေးကိုပြန်ပြီးတိဆောက်ချင်းရှင်ကိုရင်ဖြစ်စည်းခဲ့ငြင်းချမ်းရေးရှင်အခုချိန်မှာဘာဖြစ်လို့ပြန်ပြီးတိဆောက်ချင်းပါတော့ကိုပြောခဲ့မိရဲ့စကားမှားတယ်တူတူကြိုက်တဲ့တစ်ခုပြီးပါကိုခံယူဖို့အသင့်ပါတူတူမရှိဘူးကိုမနေနိုင်ဘူးကိုတူတူရချင်းခွင့်ပြုပြီးတော့ပြီးပါပါရှဲချမောက်ဒုတိယချင်း propose လုပ်နေတာချစ်တာဘောတူတူချစ်လို့တူတူကိုဒီလောက်ထိတောင်းပန်နေတာခုပေါ်ပါမှာတူတူအားဖြင့်တူတူမှဒီလောက်ထိအောက်ကျတော့ကျတာတောင်းပန်နေတာအဲ့ဒါကို
tu tu kuchil. Sorry, Rosa. Cuma cium cium. Kau leh macam cium. Beru ama leh macam cik. Nampak cik lah. Siapa cuma leh cik tu yang dia cium. Tidak tahu. Apa lu kuku kuku dah jadi ya? Hasan ya, pergi apa? Cuma Hasan ini siapa tu? Cuma dia ni. Tutu mesti dia kau. Tutu. Lese ekor kau dah jauh jauh, kau anti. Tutu cintai musiru. Tutu yang nak kau jadi ni yang cintai. Kau yang tutu si sejuk. Ese ayah, tu tu yang sembah dan aku tak ada. Cuma bapa yang kasih. Tui kesal. Okay. Eh, apa? Cuma jadi. แกสันเดียร์ดูแลดีอ่ะดามเอ้จิมาเชื่อมข้อมูลมาไม่เพื่อตีดามเอ้ไม่มาเจอเราเขาเราส่งจิมาเจอในเดียร์เช่นเดียร์สักแค่สิ่งนี้ส่วนสิ่งนี้เนี่ยเนี่ยวิสุทธิ์ ยาดีอุดรอะไรยังบัวเขาไม่มีสิ่งเดียวเลยแต่ตอนเสร็จฉันจะโดนยามยาไปดีละพับพี่เลยฮะพับพี่มาเลยสวยนี่เลยมันเนี่ยตัวจิ๋มเอาตั้งมาเนี่ยดีละตัวโตเลี้ยวตั้งมาจิ๋มเอาเลยไปยามไปเก็บเอาไปเก็บมีเจนอะไรมา มีเจนอะไรส่วนกูเนี่ยอยู่ในบ้านเลยเนสเซ่ชีสุจะมาที่เก็บมาขอบคุณไม่รู้ว่าไงเมื่อกูเนี่ยจะมาเจสุสุดสุดก็เพราะเสียงมันรู้ว่าอ๋อเนสเซ่คุณน่าเชื่อแค่ไหนบ้างเนี่ยไปเพื่อนจะอะไรโอ้จะมาเวลาเรามาสักอาทิตย์ต่อสัปดาห์ จะมาเนี่ยไม่ทันเลยอ๋อไม่พัฒนาบ้างอ๋อกูเอ๋ลูกจะตะคู่
မထိမှပဲသူတည်သွားလို့အာသူကအရန်တုံလှုပ်နေရတယ်ကွာသူနှစ်သိမ့်ပြီးနေရပါလေဝက်ချက်ရှင်းလေဝက်ချက်ဆိုတာဘာလဲအခုလုံးကိုလိုက်ပြောပြနေတော့ဘယ်လေဝက်ချက်ဖြစ်တော့မလဲပြီးတော့ကိုယ့်ရဲ့လေဝက်ချက်ကိုမင်းတည်သွားလို့လေနင်းတွေပါကျိုးမှမရှိဘူးမသိချင်ပါနဲ့နော်ဟုတ်ပါပြီ။ပြောပြချင်လည်းရပါတယ်။အော်ဘွာ။အချင်းညာလေးတစ်ခုရှိလို့သွားလိုက်အောင်မယ်။နောက်ကြမှာစေ။မမ။ဇန်နိုဖိုင်ပေးရလိုက်ပြီ။တို့စီထားပြီးမယ်။ညနေလောက်ကျမမလာချောလို့ရပြီ။ကဲပြရှင်ခဏလေးထိုင်ပါအော်ဟုတ်ပါကဲပြအမမေးစရာတခုရှိလို့ဟုတ်မှာခုနလင်းစေဟုတ်လင်းစေရဲ့လေဝတ်ချက်ဆိုတာဗာလဲအော်ဟိုလေဟိုပြောပါခင်ပြရမအောင်ပြောပြပါလုံးနဲ့နှစ်ရက်လောက်ကခင်ဗျာရုံးကနေနောက်ဆုံးမှပြန်နေမမအဲ့မှာကိုစီးရဲ့စပွဲပေါ်မှာစီးမတန်တွေ့တွေ့ရတယ်ယူကြည့်မိလိုက်တယ်လုံးနာနာမည်မှာကိုစီးနာမည်ဖြစ်နေရတယ်ခင်ဗျာစိတ်ဝင်စားပြီးအိမ်ကိုလူသွားမိလိုက်တယ်ခင်ဗျာရဲ့အကူကဆရာဝန်ဖြစ်နေတော့သူ့ပြကြည့်လိုက်တယ်ကိုစကိုပြန်ပေးလိုက်ပြီ။ဟိုခင်ဗျာသူ့ကိုစိတ်မကောင်းဖြစ်တဲ့အကြောင်းပြောနေလို့မမဝင်လာရနဲ့ကိုစကစကားဆက်ပြန်လိုက်တာ။သူ့ကိုချီရတာဘယ်သူမှလည်းသိစေချင်မှာပေါ့။ခင်ဗျာသူ့ကိုစိတ်မကောင်းရတယ်မဟုတ်လ不要再气死了不要那么不要天嫂谁有过来给你工作的地方唐皮路哎没工作没啊啊看来走耶我不管不要是你的事迪亚多瑞玛你抓着来ရှင်ဘုရားဖြတ်တမ်းမှုပုံစံပြောင်းသွားပြီလို့သိကြဘုရားမှာပေါ်ပေါ်ပါပါနေခွင့်ရသလိုနေခဲ့ပြီပျော်ရွှင်တဲ့လောက်လည်းပျော်ရွှင်ခဲ့ပြီအခုချိန်မှာစိတ်ချမ်းချမ်းသာသာပဲနေချင်တော့လေစိတ်ကိုလူရောပြန်မခံချင်တော့ကျင်တကားပြောခဲ့ပြီလေလိုချင်တာမလိုချင်စောရတယ်မာရပဲဟုတ်ပါတယ်ကိုပြောခဲ့ပြီပါတယ်ကိုချင်မှာရှင်လိုချင်စောရဆိုဘာဖြစ်မလဲကိုလိုချင်စောရပြောပြလို့ရှိရင်ဘာလို့ပြနေမှာလို့လဲကျမရှိတော့ဖန်တီးပေးမှာပေါ့ခုချိန်မှာလေကိုလူချင်းဆုံးရ
ချေဆိုရင်ချေဟုတ်ပါတယ်ကိုမင်းကိုချစ်တယ်အခုချိန်မှာကိုလူချင်းဆုံးရဘေးချစ်ပါအချိန်လုံးကတော့လူချင်းပါရင်းနဲ့မလူချင်းဆောင်ခဲ့ပူတယ်မယ်လေကိုချင်းလေးမရကိုလူချင်းဆုံးရာမင်းအချစ်ပါတူတည်ရှင်ဒီကြောင်ရယ်ဘာလို့စစရပြောခဲ့ရလဲအဲ့ဒီချိန်တုန်းကမင်းရဲ့ဘေးနားမှာဆွဲနေရှိနေတယ်ကိုဘလို့လို့ပြောလို့ရမှာလဲပြီးတော့ကိုကြောက်လို့ပါမင်းကြီးလိုက်မှာပေါ့ဘာရှင်းတမအောင်ချစ်တယ်ဆိုတာသိကြပါရဲ့သိကြတယ်ဆိုတာတကူပို့ပြီးတော့သိကြပါရဲ့ကျမကြောက်တယ်ဘာကြောက်တာလဲ။ရှင်းမာယာများတယ်။ညံလဲအရင်ကောင်းတယ်။ရှင်းပျော်တွင်းနေမိကလေးတယောက်ဖြစ်သွားမှာ။ချမကြောက်တယ်။အဲ့ဒီလိုမျိုးဘတော်မှမဖြစ်စေရပါဘူးလို့ကတိပေးမယ်ဆိုရင်ကျေလို့ကျန်တော့ရပြီလို့မှတ်လိုက်တယ်။ရ။အဲ့လောင်းနေနေ切松等眼睛的切松等眼睛要叫你来明里了哦明里吧姑娘后面的也肯给家了嗯姑这看嘛来没标过吧姑没标别打吧都那么要带来啊随意的哦对大伯嘛都那么标别没事别了谁都没搞嘛但是我们那边这么来开路样了那边书店来没事有嘞ပြော်ကိုတောက်တည်းလွတ်လိုက်ရမှာစိတ်မချဘူးအာအင်ဂျယ်လိုက်ချင်တယ်ဆိုရင်တော့သဘောပဲလေနေ့ပြန်10နာရီလောက်သွားကြတော့တငယ်ချင်းတွေကိုရောအကြောင်းပြောပြပေးရစေ။ရင်းစားလေးမှာတော့လာရင်းကြုံလာထက်ထားပါဘူး။သူလည်းအမေကိုခေါ်ကြပါလား။ဒီစားဆိုတာမျိုးကတကူတကားမဖြစ်တော့မသိဘူးခွက်တယ်။ကိုတငယ်ချင်းတွေကိုကျွန်တော်ဖုန်းဆက်ပြီးအကြောင်းကြားလိုက်ပါမယ်။တရားရဲ့နောက်ဆုံးခရီးကို
သူတို့လည်းပြောချင်ပါဘူး။မောင်လေးစစ်ကတတရောက်လို့ပဲရန်အားကိုးရတာ။အန်တီတို့ကလည်းအမေတစ်ခုသမီးတစ်ခုဆိုတော့သူ့ကိုပဲအားကိုးနေရတာလေ။ตมิลีอ่ะแหละบางทีสึกกูอกูตะเมียวตะเหงจิ้งตะเมียวคิดซ่าอ่ะเลสก็ပြောပါတယ်သူเนี่ยอันติตมิลีเนี่ยငယ်ငယ်လေးတည်းอ่ะခင်ခဲ့ကြတဲ့ตะเหงจิ้งนี่ဆိုတော့ตมิลีเนี่ยซูซูซีวิจุตัวได้လို့ပြောออกมาပေါ့ကွယ်သူတော်ๆခံလိုက်ရဆာတာซีเนี่ยလည်းยังပြင်းน่ะပဲสะเพนี่ตองทุกข์กูเลยอัตตะเนี่ยบายอกันเลยซ้อมน่ะแหละอันติตี้ปิซาသွေးကင်ဆာစာတိတိချင်းပါပဲအချိန်ကြီးတော်တော်ဆိုးနေပြီလေမောင်လေးစစ်ပဲအဆအဆုံးကုန်ပြီးခဲ့တာအန်ဒီဟိုမတ်တလျာရဲ့စိတ်မတန်းလေးများရှိလာတယ်။သမီးကြည့်လို့ရမလားဟိုသမီးကသွေးကင်ဆာနဲ့ပတ်သက်ပြီးတော့စာရန်ပြည့်စုံနေလို့ပါစိတ်မတန်းလေးရောစိတ်စစ်ချက်တွေရောအခုလိုမောင်လေးစစ်ပဲတင်ထားတာအန်ဒီတို့ကဘာမှနားမလဲတော့သူပြန်တင်ထားပြီးရယ်ဘူးလူတယောက်ကလူတယောက်ကိုလှည့်စားရတယ်ဆိုရင်ဒီစားစားခဲ့တဲ့လူတွေကဘာမှမဖြစ်ဘူး။တလဲစားခံခဲ့ရတဲ့လူတွေကစိတ်ထဲမှာစူတချောင်းစိုက်ပြီးခံစားရတယ်။ရှင်ကျမလဲစားခဲ့တယ်။အင်းကြီးဘာပြောနေရလဲ။ကိုဘာမှနားမလဲဘူး။ကိုအင်းကြီးကဘာလို့လဲစားအတီးဆုံးပဲဖြစ်မှာတက်လျာရဲ့စိတ်မတန်ရှစ်နံပါတ်ကိုရှင်ပြင်မရေးခဲ့ဘူးကျမမြင်ချင်တယ်ကိုကံကလေးကြီးဆွေးညီအင်ဂျင်နာကိုပြန်ရောက်လာကိုအဲ့စိတ်မတန်ကိုတုံးနေတယ်အဲ့ဒီလူပဲအခြေကိုနာဝရှောင်းလာတို့အဲ့စိတ်မှတ်တမ်းကိုတုံးခဲ့ပြီလားပါကိုတို့အခြေသိမကျန်တော့ဘူးဆိုတာအခြေတည်သွားခဲ့လို့ရှိရင်အခြေရဲ့စိတ်တွေကိုနာဝရှောင်းလာနိုင်တယ်ဆိုတာကိုတိလို့အတုံးပြုခဲ့ပြီလားပါကျမကိုချစ်တယ်ဆိုတာရှင့်ရဲ့မာယာတွေလည်းတခုပဲလားဟာမဟုတ်ဘူးအင်ဂျယ်မဟုတ်ပါဘူးအင်ဂျယ်အင်ဂျီအချစ်ကိုရဖို့အတွက်ကိုမာယာတုံးခဲ့တယ်ဆိုတာမှန်ပါတယ်။ဒါမဲ့လေကိုအင်ဂျီကိုတကယ်ချစ်ခဲ့တာပါ။မယုံ။ဒီမှာရှင့်ရဲ့စကားတွေလုံးဝမယုံတော့ဘူး။ရှင့်တကူလုံးဝလည်းမာယာနဲ့ပဲပြည့်နေတယ်။ဒီမှာရှင့်နဲ့ဆက်ပြီးနေလို့ရှင့်။ရှင့်ယူလို့တော့ဒီမှာခံနေရအောင်ပါပဲ။တော်ပြီလေစစ်ရှင်နဲ့ကျမနဲ့ရှေ့ဆက်ဖို့လုံးဝမဖြစ်နိုင်ဘူး။အင်ဂျယ်အဲ့လိုတော့မဆုံးဖြတ်လိုက်ပါနဲ့အင်ဂျယ်။ကိုအင်ဂျယ်အချစ်ကိုရဖို့အတွက်မာယာတွေတုံးခဲ့တယ်ဆိုတာမှန်ပါတယ်။ဒါပေမဲ့အဲ့ဒါအင်ဂျယ်ကိုချစ်လို့နေ။အင်ဂျယ်ကိုအဆုံးရှုံးမခံနိုင်ဘူးကိုလုံးခတ်မိတာပါ။ပြီးတော့အင်ဂျယ်ကလည်းကိုကိုချစ်တာပဲမဟုတ်ဘူးလား။ချစ်ရှင့်ကျမဘယ်တော့မှမချစ်ခဲ့ဘူး။ရှင့်မာယာရှင့်လိန်ခဲ့တာတွေကိုယူခဲ့ပြီလို့ရှင့်သိရမယ်လို့ကျမကထင်လို့ရှင့်သနာခဲ့တာ။အဲ့ဒီသနာခဲ့တာကိုလည်းကျမအချစ်လို့ပဲထင်ခဲ့တာ။ဒါမှသိကြ။ကျမရှင့်ဘယ်တော့မှချစ်ဘူး။အဲ့ဒီကျမနဲ့
လုံးဝမဖြစ်နိုင်ဘူး။ဆက်ဝင်ခဲ့ပါ ဟော တူတူ long time no see ထဲ ဟိုတူတူအလုပ်ပြန်ဝင်ပြီပေါ့ okay ခင်ဗျာလည်းအစင်အလုပ်ခွင့်တယ်ရတယ် sorry ပါ uncle ဟောရပါလေတူတူဒီကံဒီမှာလောက်ခဲ့တဲ့တက်တန်းတစ်ချောင်းမှာတူတူခွင့်ယူရဲဆိုတာတကယ်ရှားပါဖြစ်စင်တယ် uncle လိုက်ရောက်ပြရမှာ thank you ပါ uncle အခုတူတူရုံးပြန်တက်ပြီဆိုတော့တူတူခွင့်ယူတဲ့ကာလအတွင်းမှာပုံနေတဲ့အလုပ်တွေကိုဘုပ္ပောင်းမီလိုရတော့ဘောအလုပ်တရပုံနေတယ်โอ้လင်းစင်အိမ်ကမရိုက်ထားလာရင်ကောတူတူမသိသေးပဲဟိုတူတူခွင့်ပြီးနောက်နေပဲမောင်စစ်အလုပ်ကထွက်သွားတယ်ရှင်အဲ့တော့ပြန်တော့မင်းအင်္ဂလိပ်တားမရနိုင်ခွင့်ပြီးလေအကောင်နောက်နေရအောင်တကယ်ပြောတာပါတူတူရဲ့အငယ်တူတူကတော့နောက်ပေါ့။အစစ်ကဒီတစ်ခါအမေရိကန်ကပြီးပြန်တော့။ဘာဖြစ်သွားလဲမသိပါဘူး။ဒီနေ့မနေ့ဆယ်နိုင် flight ။ဒီကျောင်းအေးအေးเจตรีย่าล่ะพี่เนาะวันตาเลยจ้ะเจกูเลยกูเบ้มาไม่ตั้วบ่าวเจ
ကိုနိုင်ငံသားကိုအပြစ်ထွက်သွားရမယ်ဆိုတာလေကိုအင်ဂျီကိုညာပြောခဲ့တာပါအဲ့လိုပြောလိုက်မှအင်ဂျီကိုနောက်ကိုလိုက်လာမယ်ဆိုတာသိလို့ကိုလီစိတ်မှတော်ထိုင်ဆောင်နေတာပါအင်ဂျီအင်ဂျီကအက်ဆီဒင့်ဖြစ်တယ်ဆိုတာသိသိချင်းပဲကိုအပြေးလိုက်လာခဲ့တာစိတ်ပူလေရတာအင်ဂျီဟုတ်တယ်မမရဲ့ကိုစစ်ကဘော့စ်နဲ့ပေါင်းပြီးမမကိုမာယာတုံးခဲ့ရတယ်။သူအဲ့လိုလိုမှမမနဲ့ပြန်ပြီးအဆင်ပြေမှာဆိုတော့ကိုစစ်တနာပါတယ်မမရဲ့ပြန်ပြီးခွင့်လွှတ်ပေးလိုက်ပါနော်။အင်ဂျီအင်ဂျီကိုခွင့်လွှတ်မယ်မလား။ရှင်ပြေရှင်ချမ်းတိအင်ဂျီကိုကအင်ဂျီရဲ့ချစ်သူလေမလောက်ပါနဲ့အင်ဂျီကိုအဲ့လိုကြီးလို့မလောက်ပါနဲ့ကွာနော်ချစ်ကကိုနဲ့မသိရလို့ကြာဘာဖြစ်နေပါလဲအင်ဂျီဆိုတာကျမနာမည်လားအိုမမနာမည်ကသူတည်တည်လေအင်ဂျီဆိုတာကိုစစ်ကမမကိုချစ်စမှုနဲ့ခေါ်တာလေ။ဟိုမမခင်မြောက်ရောမမိလားယ။မမမေဘူး။ဒီလမ်းတည်။အင်ဂျီ။အင်ဂျီအခုလိုနေဖြစ်ရတာ။ကိုကြောင့်ပါ။ကိုမာရီကြောင့်အင်ဂျီအခုလိုဖြစ်ရတာပါအင်ဂျီကိုမတုံသေးတဲ့မာရီကိုတုံခဲ့ပြီလို့အင်ဂျီအခုလိုအပြစ်ဆုံးမျိုးနဲ့ကြုံရတာပါအင်ဂျီခွင့်လို့အောင်ကိုတောင်းပန်ခဲ့မယ်ဆိုရင်အင်ဂျီကိုခွင့်လို့ပါပဲအင်ဂျီကိုခွင့်မလို့နိုင်ဘူးဆိုတာပါလေအင်ဂျီအခုလိုအပြစ်ဆုံးမျိုးနဲ့ကြုံရမှာမဟုတ်ပါဘူးအင်ဂျီ။ဒီအင်ဂျီဒါရာအလုံးပြန်မမိပါမယ်ဆိုရင်လေအင်ဂျီပေါ်မှာကိုပတော်မမယာမတုံ့လို့ပါဘူးလို့ကိုကတိပေးပါရဲ့အင်ဂျီကိုကတိပေးပါရဲ့နော်ဆုတည်းကတိပေးရမယ်ဆိုကိုတကယ်ကတိပေးလာပါအေဂျေအေဂျေသားအရာအားလုံးကိုပြန်မပြတာမယ်ဆိုရင်လေအေဂျေခုနမယ်ခေါ်လိုက်တာလဲဟုတ်တယ်မလားဟုတ်လေလင်းစအေးဆိုတာရှင်မဟုတ်လို့ဟာဒါဆိုအေဂျေဟာအခုပြန်မမိပြီပေါ့နော်ဟုတ်လားတတိယပဲလို့ပြောอ่ะကျမတကယ်တိတ်မိညာဒါဆိုရင်ညဲရမိုင်းနဲ့ပြည်နေရွှေမယ်လေးနဲ့ပတ်သက်တာဟာအမလိုက်တာအင်ဂျီအော် sorry no ဒါလည်းတက်နိုင်တယ်အင်ဂျီကိုမတော်စမင်းလေးရာချစ်ပြကြောင့်လေကျမစိတ်မကောင်းဖြစ်ခဲ့ရတယ်ကျွန်တော်ကျေပါအင်ဂျီပြီးပြီးသားကိစ္စတွေကိုပြန်ပြောမနေပါနဲ့တော့ခုချင်းအစားပြီးလေကိုလိုနီဟာတရားဥပမာတရားတော့မမယာမတုံ့လို့ရင်းနဲ့အယူသားဆုံးနေပြီးအသက်ထဆုံးချစ်သွားကြမယ်တော့